Dove no, piove, lui è me che sono io, ogni mattina lui mi
လို့ဆိုနိုင်ငံသားတွေကနိုင်ငံသားလက်ပုံးထုတ်တိုင်းကိုလုံးဝပြီးထုတ်ထုတ်လာတယ်ဟာသူတို့ကတော့အကုန်လုံးပါဖြစ်ဖြစ်အယုဒ္ဓနဲ့ပဲဒီနေရာမှာတမရရခဲ့ကြပါဘုန်းတော်ဆာကျုပ်ကြမ်းတော့ဝေးရောဟုတ်ကဲ့ဒီနေရာဆိုတာဝေးရောဟုတ်တော့နော်အဲ့ဒါစိတ်နဲ့မှတ်ထားကြပါတယ်ပြောပြီးမှတ်ထားကြတာနောက်ရှိတာရဘုန်းတော်လူတို့ကအဲ့ဒါကိုကြည့်ဒီငူအပွားရောက်နော်အဲ့လိုဆိုတဲ့အခါကျတော့လူတွေကကြားလာတယ်လက်ကျတော့ဟာတတိယပြည့်ပြီးတော့တယောက်နဲ့တယောက်ဟာမသိမသိပြောဘူးများတယ်ပြောအဲသူများနိုင်ငံရဲ့ဓာတ်ပြီးအုပ်ချုပ်သွားတဲ့စနစ်ပေါ်မှာတော့လည်းဒီကနေ့မျိုးပါတူပါကြရဖြစ်လာတော့တော့ဘူးဒီပါတူပါဖြစ်လာတာလို့ပြောရအောင်နော်အဲ့တော့သူကတော့ဘုန်းတော်ကဥယျာဉ်ရာပြောရအောင်ရတော့ဘလူဘူးကလူတွေဆက်ခါကြတော့ဒါဥတီလောက်ကြတာဥတီလည်းပဲသူလည်းဘလောက်လိုက်တာဆိုတော့ဟုတ်ဥပယောက်တိုင်းဆိုတော့စစ်ကောင်ကြီးရဲ့အဲအချို့ပြတဲ့ကာချုပ်ပေါ့နော်အဲသူတို့ရဲ့ဆက်ခါကြတာရှိတော့နော်လက်တော့ချစ်ဟာသူရဲ့ဆက်ထားပြီးတော့သူထဲထားတဲ့ခြေအဝတ်တွေကမပါပါလေဆိုတော့သမထဆိုတာကိုသူကမပါပါတယ်ဟုတ်တော့သမထကိုသမထရာတို့ကခြားပြီးတော့အပြစ်တွေကျူးလို့နေပြီအပြစ်ပေးခြင်းနဲ့ဆိုရင်အဲ့ဒီသမထရာတို့ကခြားဖို့ရတဲ့သွတ်တော်အားရှိတယ်သွတ်တော်အားနေပြီးအဒီပြုပေးတယ်ဆိုတာတဝက်တယ်ပြီးတော့အသုံးမှုနှစ်ပုံဟုတ်ရအဲ့လိုအတီးပြုပေးမှတမတာကိုတမတရာတို့ချတယ်ဒါကြတယ်ခုတော့မဟုတ်ပါဘူးဗျာဒါကြတယ်တမတာကိုသူတို့ရဲ့စစ်သားနှစ်ယောက်တော့ဟောလောက်တယ်ဟောတော့အဲ့တော့ဖာတမတာလည်းပဲအာငါတမတာဘာလို့ဖြစ်ရပါလဲဟိုနေကောင်းလို့ဆိုပြီးတော့ဖြစ်ပြီးပါအာကာနေကောင်းတယ်ကဖြစ်ပြီးနေပေါ့အဲ့ခင်ဗျအဲ့လိုဖြစ်မဖြစ်လို့ချင်းဗျာဘုရားဗျာမေတ္တာနဲ့အဲ့လိုဆိုတာမျိုးသူကြီးဝါသေးတာဒီဒီနေ့ပြည်ပြီပါပေါ့။ဟောငါတော့ဖြစ်ဖြစ်ဟာတာ။အမီဆိုရဲခြေအုပ်တွေကိုချိုးပေါက်သွားတယ်။ဟာ။ဒီခြေအုပ်တွေကဘယ်သူဆဲထားလို့လဲ။သူစစ်တပ်ရဲ့သူတွေဆဲထား။သူ့ကိုယ်ပေါင်းမှာမှာခြေအုပ်တွေဆဲထားတယ်နော်။ဒီခြေအုပ်တွေဆိုရဲဟာလောက်ဒီနဲ့ထိုင်မှာတာရှိလားမရှိဘူးနော်။အဲ့ဒါတော့မှပဲသူကနေတော့ချိုးပေါက်သေးတယ်လို့ဆိုတဲ့အကြောင်းတော့ကျပနေတော့တော့ဒုတိုက်ပြာဥစဉ်စာတော်တော်ကိုပြည်မတိုက်ဘူးပြောပါမယ်တော့ဟိုတပီးတို့ရဲ့ပွားသွားပေးနေရတဲ့တရားရုံးတို့ပါလို့ပြောပါတော့တရားရုံးဆိုတာလည်းဘယ်လိုလုပ်ပြီးတရားဥဒီညာညာနာရတာလည်းထုတ်ချက်ကြလို့ပေါ့တကယ်ကြတော့ဒုထင်တယ်လို့ထုတ်ချက်ကြတာပဲအဲသူတို့မထင်တဲ့လူတွေပါဒီအာဒီကြီးကိုထားတာဟုတ်သွားတော့ပြင်ချူပြတ်တယ်ယူကြရအောင်လုံးလိုက်တာပါလားအဲ့တော့ဥတွေတောင်းသိုးမိုးတဲ့တိုင်ပြီးပို့ပြီးတော့တောင်းတကယ်တော့ဥတွေရဲ့ဖျားတော့အဲ့ဒီဥတွေလေးတလေးတက်တယ်ဒီကတဲ့ဥတွေသာအဲ့ဒါကိုပါလို့ပြောလို့ဆိုတော့ဥတွေရဲ့ဒီတဲ့ဥတွေသာတရားတရားဆိုတာတရားတော့ပါလေလို့ပြောတရားဆိုတာဟာအတ္တသစ္စာပါဠိတရားကပြီးတော့၍တရားတရားဆိုတာတရားတရားဆိုတာညာဟောက်တဲ့တရားနော်တရားဆိုတာလည်းပဲတရားဆိုတာညာတော့တရားပေါ့နော်တရားဆိုတာဓမ္မဆိုတာဓမ္မဆိုတာဓမ္မဆိုတာသမားတို့ဆရာဟုတ်သမားဆိုတာပါတော့လို့ပြောတယ်ဟောလူချင်းချင်းတယောက်နဲ့တယောက်ပြည့်ပြည့်မဲ့အားဖြစ်အောင်အတွက်ထောင်ထားတဲ့တရားတရားဆိုတဲ့စကားရဲ့အိဗေကအထောင်ဖြစ်တယ်အထောင်ဆိုတာလက်ဖွဲ့ထောင်ဆိုတာထောင်ချလို့ဆိုတာထောင်ဟုတ်တော့ကျွေးထောင်နဲ့ဆိုတာထောင်ကြောက်တာပညာထောင်နဲ့ဆိုတာထောင်ဒီပေါ်ထဲတော့ထောင်းနေကြရတာเนาะဘာဖြစ်လို့တော့လို့ဒါရီယာကြည့်ပါအတော့ဝင်နေတာရှင်လို့ပြောပါတော့
HPV 不会叫到本家里来录嘛，都问他有什么到他家了，到他的操场应该是蛮多的，是吧？你也是在家讲一下不啦？那就知道，那你确定没叫到本家里来吵？一个嘛，多来点看见了哦，那不，咱楼里就，我家里边喏，多看点，咱那吵架了啊，就叫到咱楼里头。叫你嘛，他都在都会都会问问他，哎，如果说吵架，如果两块钱来吵架，那八路吵了，就是说，哎，谁都没有在负担，哎，都怎么着，吵不哎，吵出来啥的呀？不吵嘛，不了，开始嘛，这压出来压的，哎，吵吵掉了那边了。เออบาลีโมโลโหเตียสละบาลีโมโลอภโยฤเนี่ยอยู่ได้ง่ายเลยตัวนิดแต่ที่หาเสียเอ๊ะอภิวหมู่เนี่ยแล้วเว้ยอยู่ได้ง่ายเลยตัวนิดแต่ที่หาเสียเอ๊ะอันนี้ไทยที่เด็ดเนี่ยนะที่หากูเลี้ยงมาชูเอ้าเรียกเลยเว้ยอยู่ได้นิดแต่ที่หาเสียอยู่ได้นิดแต่เด็ดอภโยอภิวแต่ที่โอ้เอ้าเราเอาไปอ่ะแต่ก็รอลูเรียช่วยรูมือรูเจ้าตาเป็นยาด้วยเนี่ยแต่เพื่อนรูตาลูนี่เอาเนี่ยไปเนี่ยกูอภิอภิวอันนี้รู้ไปหาสองไม่หาตรงที่เอาไปสองไปหาสองไม่หาตรงไม่ตีเลยขนาดรู้กูอภิวนี่จะใครใช่ใครอยู่นะกูอภิวนี่จะใครใช่ใครทำไปกูนี่นี่จะเนี่ยนะเนี่ยถ้ากูเลี้ยงมาช่วยได้ผู้ดีจ้าเราไปคนละเอลูสโรลูเรียบูดามิวมิวริชิลาอยู่แล้วดูนะเนาะลูเรียชูมีเนี่ยถ้าไปลูเชนจารีรูเอลูกเอาหมดจารีรูบอกเนาะเอลูชูจ้าเลยยูมัวเลยไปทุกเช่นตัวไปตัวเล็กชาได้เนาะเบียวสูสูเลยเบียวได้ตัวไปเบียวสูแล้วที่เบียวสูกูยูมีมีเงินเนี่ยเบียวสูแล้วไม่ได้พาไปคนที่ยูมัวเลยไปยูวิมยังเล่นเนี่ยก็แค่ก้องเสียวยูวิมยังเล่นเนี่ยยูมูอย่างนั้นดูได้ไหมลูกที่ยาวเนาะนี่ไทยเลยไอ้ใจแม่เมียนานี่ทางกูเล่ามาชูเลยเว้ยน่าเรื่องนี้ชูบีเนี่ยก้องมูเนี่ยจับโอ้โหเนาะไอ้ลูกมันดีชาเลยค่ะจ้ารอกูเล่ที่ชาได้เนี่ยเดี๋ยวสุดชาได้เดี๋ยวยูมูชาได้ยูมูนี่ไทยนี่ชาได้นี่ไทยรู้ชาได้เขาเนาะไอ้ตัวเบี้ยวไม่สิเนาะแต่ยาสุราเบี้ยวบิวอันนี้เนี่ยแค่กูรู้ได้เนี่ยนิดแต่กูเนี่ยทุกอย่างเนี่ยสั่งอะไรได้ทั้งนั้นทุกอย่างที่เรียนจีนนั้นนิดแต่ก็เนี่ยเบี้ยวสุบิวแทนที่จะทำอะไรเนาะไอ้เราเดียร์ลูกที่ใช่เดี๋ยวเราจะให้ดีเบี้ยวสุบิวหมดใจคิดเนี่ยแต่ยาสุราเขาเท่าในแม่คุยกูมีวันเนี่ยจุดกูมีวันเนี่ยเลยจุดมาแต่แค่ลูกกูได้ที่มีเนี่ยจุดนี้กูได้ที่มีเนี่ยเลยจุดมาเลยกูยังไม่เคยเดินหาเลยมุ่งยันด้านยันเนี่ยจุดนี้มุ่งยันด้านยันอะไรจุดนี้เนี่ยเลยกูที่มีเนี่ยมาแล้วที่มีเรื่องราวมาแล้วมันยาวเนี่ยยาวชิบชับกูมีวันเนี่ยกูได้ที่มีเนี่ยฮะมีบ้านดัตมีก็เช็คกันเลยเอลูสูเชียดัตมีอะไรมีบ้านก็เช็คกันสิฮัลโหลมีบ้านก็เช็คเลยดัตมีก็เช็คเลยเบี้ยวจ้าละคนละเออเช็คกันสิเอาไปดูไปดูแล้วกูติดใจกูรู้แล้วว่าติดก็ได้ของเอลูสูแต่ยิ่งชาเนี่ยคนละดูเรื่องยิ่งชาเนี่ยยิ่งชาเนี่ยสุดละเออเราในบ้านเจ้าละเออในบ้านสุดละเลยเว้ยดูเดียวเนี่ยเดียวฮะไปหาบ้านที่เงียบๆสุดๆกูไม่เชื่อเนี่ยถ้าที่ยาวดาวนี่มันยาวเด็กฉันเองยาวดาวเนาะแต่ไม่รู้ที่ว่าที่เธอยาวอะไรกันจ้ะเนาะไม่รู้พูดออกมาได้ยุ่ยนะไปยุ่ยล่ะเราว่าจะยุ่ยตัวเลยที่เราว่าจะยุ่ยตัวเลยสุดๆไม่รู้ที่เอาท่าอย่าเลยไปมาทำผู้ดูเนี่ยแบบชิมวะเนาะเออมีรูมีลาเวอะไรต่างๆเชื่อมาก่อนเนาะ
ella vive, o sea, vivió la papa, ¿no? Y ya no, era, no hubo a luz de ella, o no, si me gustaba nada. Era mamá para ir, gustaba la de algo, uno, si no, es que ya no, uno y el pia, de chile, no, tú, mírale, míralo, un día le mira, a ver, un área le mira, a ver, no, de la de chile, le mira, a ver, bueno, el humilla de cama, a mí, no, a una, a un niño, ella un lo vio a uno de los amigos de él. Lo vi lejos, ¿no? Una vez, no me voy a quitar el uso de la vida, ¿eh? Ya hay por la vida, ¿no? No me voy a quitar el uso de la vida, ¿no? Yo, ya, yo, ya. El uso de, una vez, yo, ya, no me voy a quitar el uso de la vida, ¿no? Quitar el uso de la vida, ¿no? Ya, no me voy a quitar el uso de la Uli, no voy a meter a uno sobre el arte. Nadie lo vio. Ya, no voy a quitar el uno de los yo, no voy a meter a uno de los yo. Yo sé, el uno de los mojos, ¿eh? Y vi, no, de churro, chipi, de churro, pero chipi, uno sobre el yutao, yutao, yo, ¿eh? Ya no me ha quedado, obvio, ya, la, lo, ni ya, ni ya, ¿no? Y, baby, no, Churro chile, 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 Yo vio la noche y ya y tú te dices yo la llave de chau yo la paria no mamá da dale llave de chau yo le dije mamá no a mí lo de uno se dice mi le podaba dar si me mi mía le podaba dar si me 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 no como le ve Nero nga nga mwa ki te lu yu ta na wande. Nga mwa ki te lu yu ta re sa. Hei nga mwa wu po mba lau yung de le lu te. Po mien, nga yung nga dao kio mla mba ti u lu ti la re ka ma ti la me te. Pa ki lu le lu te. Po wa hei nga mwa wu. Te ni ma ta ki nga. Mi ya ki lu. Te ni ka ni jo la re ka ja ro. อ่าดูมีซาเลมตับเนี่ยน้องว่าอยู่เนี่ยตุ๊ดน้องว่าเบี้ยยาน้องว่าอยู่เบี้ยยาน่ะตุ๊ดโอ้เจรามีล่ะบ่เนาะดูมีอ่ะรอดูรอบ่ติหรอกว่าโหลไอ้น้องว่าผิดเด้อบ่ผิดปูรู้ซะบ่เนาะเออดูดูเนี่ยเสียยาน่ะครับเบี้ยยาน่ะว่าเด้อโอ้ผู้ที่บ่เกี่ยวได้เสียสมาธิเสียยาอ่ะดูเสียน่ะบ่เนาะ ไอ้รอ ลูกเจนโดมีปฏิเนี่ยปุจิติอ่ะเนาะบ่เนาะดาเนี่ยปุจิติก็ไปไปเจอเนี่ยเอาเปล่าไม่อยู่ไม่ได้บ่เนาะแต่คราวกูก็ปุจิลงมาแล้วสรเอาคือปุจิสาริเจนน่ะบ่ปุจิสาริเจนเนี่ยขาจะรอปุจิสาริอดตัดพี่ได้เฉยๆก็เลยน่ะบ่ว่าปฏิเนี่ยเออนั่นเนี่ยอดูตาเตียนนี่จ้ะแต่ตะเตียนต้องบ่ ဟုတ်တော့ပြီးတော့လေငါတို့ကချပေးနေတဲ့ဘုန်းကြီးလေနောက်ဘာမသိကြဘူးအာငါတို့ဘုန်းကြီးနောက်ဘာမသိပါဘူးကာစားတဲ့ပါတဲ့ဟာကိုပြောနေတာပါဟောအဲ့လိုမျိုးလို့သိပါတော့ဘယ်လိုဘုန်းကြီးတွေနောက်ဘာမသိဘူးဟောပြသွားတယ်ဗျလူတွေဘုန်းကြီးတွေနောက်ဘာမသိပဲနဲ့တို့မေတို့တို့ကတော့နောက်ဘာတရားတွေဟောတယ်လို့ဟောအဲဒါဖြင့်သူတို့မသိပဲနဲ့ဟောတာသူတို့ကတည်းက ไปลุกไปแล้วนี่น้องบัวอ่ะเดี๋ยวยောက်เนี่ยตัวอ่ะเลยเว้ยอุตส่าห์ไปได้เนาะไอ้หลูตุ๊ตันเลลาได้ขนาดอ๋อดาเตียก็โอเคอ่ะเตียก็โอเคลูกตาไอ้หลูพ่อจีนี่ก็ไอ้หนองบัวเตียอ่ะยောက်นี่อ่ะเตียเนี่ยจ่าหลูบ่เนาะไอ้หลูเนี่ยพ้งเลยเว้ยดาโตหนองบัวสระเปียฮ้อดาเว้ยลูกขันอยู่ซะเนาะไอ้หลูขันอยู่รอ
ဘိုးကအာအီသားသမားတို့ကြီးကိုတို့တွေ့ရတာပေါ့အာဒီတော့တွေ့ဘူးပဲပေါ့ဖြစ်ဘူးပေါ့အဲတော့ဘိုးကဆိုတော့တောက်ဘွားတွေလည်းအများကြီးပေါ့နော်တောက်ဘွားတွေအများကြီးတော့တို့အီသားသမားကိုတွေ့ဘူးတော့ခုမှအီသားသမားကိုတွေ့ဘူးတာဒီမှာအဲ့လိုဆိုရင်နောက်ဘဝတော့ကလည်းပဲဘဝပေါင်းကတော့များစွာရှိကြတယ်လို့ဆိုတာပဲ။ကတိကတာဖြစ်ဖြစ်ဖြစ်ချာပေါ့နော်။အဲ့လိုဘဝတွေပြင်လဲခဲ့ရရဲ့သားနဲ့တော့ဘုနှုတ်ရဲ့ဘုရားပေါ့။ဘုနှုတ်ရဲ့ဘုရားရဲ့အထုပ္ပတ္တိတွေမှာပါတွေ့ရတယ်ဆိုတော့ပဲသူတော်မှဘုကြီးဖြစ်နေဖြစ်ဘူးတာကသုံးလေးပါးပါပဲ။အဲ့တော့ဖျားချစ်တဲ့လူတောင်သာသနာတော်နဲ့တွေ့တာကသုံးနေတာကတို့ဆိုရင်ဒါကတော့ပါပွားတယ်ဒီသာသနာတော်တွေ့မှုမှာမဟုတ်ပါဘူးဟောအဲ့လိုဖြစ်တာပေါ့နော်အဲ့တော့တို့နောင်ဘဝမှာဘဝပေါင်းဘလောက်လို့မရေမတွက်နိုင်တဲ့အခြေအနေရှိတာသာသနာတော်ကိုမတွေ့ဘူးဟောရက်ကြီးသွားပြီးနောင်ဘဝကြတယ်သာသနာတော်နဲ့သူ့ရှင်မှာတွေ့တော့ပါကြတယ်ဘဝလူလူဖြစ်တော့သူကတေးသွားပြီးတော့သူပြည့်ရင်လည်းဖြစ်မှာသွားပြည့်ရင်လည်းဖြစ်မှာနတ်ပြည့်ရင်လည်းဖြစ်မှာပြမပြည့်ရင်လည်းဖြစ်မှာပြမပြည့်ပြည့်နတ်ပြည့်ပြည့်လည်းပဲဒီသာသာတော့ထုံသွားပြီးခွေးတို့နွားတို့ဖြစ်ရင်လည်းပဲတော်တော်နဲ့အစီအလည်းပဲရှိတယ်ပြမရောက်ဒီသာသာတော့လည်းလူပြဖြစ်တဲ့အချိန်မှာရှိမှာမဟုတ်တော့အဲ့တော့ဟာလူဖြစ်နေတဲ့အချိန်မှာဒီသာသာတော့တွေ့တာဆိုတော့哦ဒီသာသနာတော်တွေ့ထုံးကိုအဘွားကိုတော့သာသနာတော်ကိုသိလိုက်ပါကြိုက်ပါပါဟိုငယ်ငယ်တော့တွေ့ရပါတော့เนาะဘာလို့ဆိုတော့ဒီသာသနာတွေ့ရတာနဲ့တော့မှဒီသာသနာရဲ့ကိုငါ့ကိုမပေးနိုင်ဘူးတွေ့ရသာသနာတော်ရဲ့အောင်ဝင်ပြီးမထားနိုင်ဘူးတွေ့ရသာသနာတော်နဲ့ငါနဲ့ရတော့ရင်းနှီးဖြစ်မှာအဲ့လိုဘုရားတော်မှာသူအခုဘုရားဖြစ်ပြီအဲသာသနာတော်ရဲ့တောင်းကိုဝင်ပြီးထမှုတာညာစွာဖြစ်တာ။အော်ဘုရားဖြစ်တဲ့လူတောင်းသာသနာတော်ရဲ့ကိုဝင်ပြီးတောင်းထမှုတာနည်းနည်းလေးပဲလို့ဆိုတော့သူကဘုရားဖြစ်ဖို့လေ့ကျော်တာပေါ့။ဟောအဲဒီသာသနာတော်ရဲ့တော့တစ်ခါလောက်ဆိုတော့ဝင်ပြီးဝန်ထမ်းလိုက်နိုင်အာတို့တော့ဖြစ်အကြသွားအဲ့လိုဖြစ်တာပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့ငါကြီးရဲ့ဘုန်းကြီးလုပ်မယ်။အဲဘုန်းကြီးလုပ်မယ်။အဲ့ဒီဘုန်းကြီးလုပ်မှသာသနာပေါ့။အဲငါဝယ်ပူတာဖြစ်သွားပြီ။ဟောသာသနာနဲ့ငါရင်းနှီးသွားမယ်ပေါ့။ငါတရားတည်သွားပြီးငရေလာခြင်းလဲလာ။ဒိဋ္ဌာဖြစ်ခြင်းလဲဖြစ်။နတ်ပြည်ရောက်ခြင်းလဲရောက်၊ဓမ္မပြည်ရောက်ခြင်းလဲရောက်၊ဘေးရောက်ရောက်ပြီးသားဖြစ်။ဘာလို့ဆိုတော့ဒီကနေပြီးတော့သာသနာကိုခံမှုထားရင်အဲ့ဒါတော့တည်းဘောပြောက်ပြည့်ပြီးသွားဖို့ပေါ့နော်။အဲအဲ့ဒီကနေပြီးတော့တစ်ဖြစ်တစ်ဖြစ်ရေးလို့ယူတာနောက်ဆုံးပြီးတော့အိပ်ပါဆိုတာရောက်ပါပဲဟောအဲ့လိုပြောတဲ့ပေါ့နော်ဘိုးဆိုရင်နောက်ဘွားယုံတာဘွားဒီတစ်ဘွားလုံးကိုပေးပြီးတော့ကိုယုံတာပြောကြလို့နော်ဒီလိုအဲ့လိုဆိုဦးကြပါမဖြစ်ပါဘူးနော်ဟုတ်တော့နော်အာကိုယ့်ရဲ့ဥစ္စာတရားလေးတွေတို့သွန်းလေးတွေပုံလေးတွေတို့လူတန်းပြီးတော့ယုံပါပေါ့နော်ဘွားပေးပြီးတော့ယုံမှာမဟုတ်ပါဘူးလို့ပြောရအောင်เนาะဟုတ်ဆိုလို့ရှင်ဘွားပေးပြီးတော့ကိုဒီသာတာတော့ယုံနေတာဟောအဲ့ဒါမလုပ်တာတော့ဘောင်ဘွားယုံပုံပဲဗျာသူတို့လည်းအဲ့လိုပဲဘောင်ဘွားယုံကြလိမ့်မယ်လို့ထင်ပါတယ်เนาะတကယ်တော့သူတို့ရေဟုတ်ဟိုအဲ့လောက်ယုံတာဆိုတော့ကဲဟိုကဒီသလေးသား6တင်ဖြစ်လာတဲ့အခါကျတော့ကိုလည်းပဲလူမျိုးဘောက်လောက်ရောက်လာတော့ကိုသိမှစိတ်လည်းဝင်လာတာပေါ့เนาะဝဲလာတော့အဲမိမစိတ်သာဘုနှုတ်ရရဲ့ကြံလူကြီးဘွားတော့စိတ်ဥသာတော့ဟာအာသာရီစိတ်ဥသာလာတယ်ဒါရီစိတ်ဥသာလာရင်တော့ငါဖုန်းပြည့်လေတုံးမယ်လုံနိုင်မှာမဟုတ်တော့ဘူးပေါ့အာမလုံနိုင်ဆိုတော့ဖြစ်ကုန်ပြီတော့ဖုန်းပြည့်တော့တုံးကိုလုံပါဖြစ်ပါလို့တရားရှိသွားပြီကလားပြီးတော့ဘေးပါလေးတွေတောင်းကိုစိတ်ကူးတော့ပါဘူးဗျာစိတ်ကူးလို့ရှိရင်ဝီဒီငယ်ဟုတ်ကိုအောက်ဆုံးကနေရုပ်ကပါတယ်အဲ့လိုကြိမ်ပြီးတော့တော့ပါဗျာဟိုဒီစိတ်ဝင်စားမှုအတူတယ်ဗျာနော်လူတို့ပျောက်သွားရောလားတို့မပျောက်ဘူးဗျာဘယ်မပျောက်ဘူးနေမှာကလည်းအသက်ကြီးလာတယ်လို့
တို့တို့တော့လာနေပြန်နော်စိတ်ကူးယုံနေမှာပဲနဲ့သူတို့ကိုကြည့်ခြင်းနဲ့သူတို့ပြောသူတကားနားထောင်ခြင်းနဲ့ဖြစ်လာပြန်နော်ဟာငါတို့တော့လာနေတာဟာကိုယုံသွားဘူးအဲ့ဒါဘုရားစီကိုပြန်ပြီးတော့ထူတော့ရတယ်ဗျာနော်ဒါတပည့်တော်ဗျာမိဘလေးတွေကြောင့်စိတ်ကိုကူးတော့ပါဘူးလို့ပြောတာဟုတ်လို့ပြီးတော့အဲ့ဒါမနိုင်တော့ပါဘူးဗျာလို့မနိုင်တော့တဲ့အတွက်အဲ့ဒီစိတ်ကူးတာတော့ပြီးတော့ပြန်ပြီးဖွင့်လို့ပြေးပါဦးဗျာပေါ့နော်သူတို့ရဲ့အထင်ကိုမြင်အောင်ကြိုးစားတာလို့သူတို့ရဲ့အတန်ကိုနားထောင်ရအောင်ကြိုးစားတာတော့ပြီးတော့တောင်းမလို့တော့ပါဘူးဗျာပေါ့တကယ်လို့လို့ရဲ့ဝီဒီငရဲ့ဟိုကြိုးကပ်ပါတယ်ကျိန်တာပဲဗျာမင်းတစ်ကြိမ်မြောက်ကျိန်တာလည်းပဲရပါဘူးမလီပြီးကျင်တာပဲဗျာအဲစကားလဲနားထောင်နေတာပဲဗျာသူတို့ပြောတဲ့စကားဒါပြောလို့ရှိရင်တော့အရွယ်ကနေပြီးတော့ပြောလာတယ်ဖြစ်ရပါတော့เนาะအရွယ်ကနေပေးလာတယ်ဖြစ်ရတာလူကြီးကြလာမတိုင်းမနိုင်တော့တခါထပ်ပြီးတော့ဘုရားရှင်ကိုရှောက်တယ်ပေါ့เนาะအာတတိတော်ဗျာမိမလေးကြီးကြည့်နေတာလည်းပဲမကြည့်ပဲမနေနိုင်ဘူးဗျာမိမလေးတွေအတောင်နားထောင်ရတာလေအမှတော်ပဲမနေနိုင်ဘူးဗျာပေါ့အဲ့ဒါကြောင့်မလို့တတိတော်အဲ့ဒါကိုမနိုင်တော့တာဖြစ်တဲ့အတွက်အဲ့ဒါလေးတော့လေတတိတော်ပြန်ပြီးဆွင့်မိပေးပါဦးဗျာပေါ့နော်ဒါပေမဲ့သူတို့ကိုမချစ်မိအောင်ရယ်အဲသူတို့နဲ့မကြိုက်မိအောင်ရယ်အဲ့ဒါတော့တတိတော်ထင်ပါမယ်ပေါ့တကယ်လို့ပါအဲ့ဒီထင်ပါမယ်လို့ပြောတဲ့ဟာပြည့်ရယ်အဝိဇ္ဇရဲ့ဟိုအောက်ဆုံးအဝိဇ္ဇရဲ့ဟိုကြိုးကပ်ပါတယ်ကျိန်တာပဲဗျာဒါကဲဒီလိုမျိုးကြီးတောင်ကျိန်ပြီးတကလားခဲပါတယ်ဆိုတဲ့ဟာကြီးอ่ะဘသူလောက်ရလို့တယ်လို့ပြောရပါဗျာเนาะအဲဘုဟုတော့ကိုလောက်တာကြီးอ่ะအဆန်းလို့လည်းမဖြစ်ပါဘူးဒါပေမဲ့လို့နောက်ကြီးလာတဲ့အခါတွက်ကြည့်လိုက်တယ်ခါကြာဘုဖေငါလို့ချီပါဘာပေါ့เนาะဘာဖြစ်လို့အဲ့လိုလောက်တာတုံးလို့ပြီးရင်နောက်ဘဝကျုံလို့ကဲသမီးတို့နောက်ဘဝအဲ့လောက်ယူနေတာတော့ကျုံရလို့လားလို့ပြောရပါเนาะအဲဘိုးဆိုရင်အဲ့ဒီတော့ဘွားကိုအဲ့လောက်ညုံပြီးတကလားလုပ်ပေမဲ့မရပါဘူးတော့မရတော့ဘယ်လိုလုပ်တော့ဆိုတဲ့ကြာသက်တော်ဗျာတတိတော်တော့မနိုင်တော့ဗျာပေါ့အဲ့ဒီတော့ခွင့်လွတ်ပါဗျာအဲဆုလွတ်ပါလို့ဆိုပြီးကလားအဲ့လိုစီဘယ်နဲ့လုပ်မလို့ဝိသာနာပါဘူးဘယ်လိုလုပ်ပြောနိုင်မှာတော့လို့ဆိုတော့ကြည့်ရထုတ်ခလိုက်ဘယ်လိုသုံးပြတော့ပြောဒါဘုန်းကြီးလုပ်ရင်သွားမှာမနေဘူးမြို့မှာလည်းမနေဘူးတောချောင်းမှာပဲနေပဲတောချောင်းနေလို့ရှိရင်ငါမြင်တဲ့လူတွေနဲ့မယ်ဒါကမြင်ရတဲ့လူတွေနဲ့မယ်ငါအတန်ကြားတဲ့လူတွေနဲ့မယ်သူတို့အတန်ငါကြားတာလည်းနဲ့မယ်ဟောဒါသေးတော့ငါပြည့်ဒီသာနာပေါ့ကိုငါတက်သက်တာပေးနိုင်လောက်တယ်အဲ့လိုဆုံးပြလိုက်တာအဲ့လိုဆုံးပြလိုက်တာဆိုတော့ဆက်ကြတော့အဲ့ဒါတော့တကယ်ကြည့်သွားတယ်ဗျာတကယ်ဒီသွားဆိုတာဘုရားရှင်ပဲအဲကိုကျုပ်ကပါစီဒီပါဒီကိုကျင်တော့အောင်လေဒါကိုကိုထုတ်ပြလိုက်တာပေါ့တော့အဲလိုပဲဒီဟန်ရဲ့ဒီတကြီးလွတ်တယ်လို့ဆိုတဲ့ဟိုတပြီးတော့ရှင်နေလုပ်တဲ့သူတွေပါလိမ့်မယ်ဘာလို့ဆရာလဲမဟုတ်လားအဲလိုမျိုးလို့တင်တဲ့ဆင်တာမျိုးလို့ကျောက်စာပြီးနေဦးတယ်အပြီးတခါလဲအဲချိန်ပါလို့ရတယ်ဟုတ်တယ်မလားနော်အဲ့လိုပဲဘုန်းလည်းပဲဘုန်းကြီးချိန်ပါပေါ့နော်ဘုန်းကြီးဆရာတွေဒီမာနိဒာကသူပြီးပါပြီလို့ပြောတော့ထပ်မယ်ဆိုတော့ထပ်တာတော့ထပ်တဲ့အခါကျမှတော်တဲ့ရောက်တော့အမှန်တော့ကိုယ့်ရဲ့တရားလည်းမကျင့်ပါဘူးဘာလို့လဲဆိုတော့တရားကိုကိုယ်ကျင့်နိုင်လောက်တဲ့အခြေမရှိသေးဘူးလို့ကိုယ့်ကိုယ်ဖြစ်ဘုန်းကြီးလောက်တာပဲသွားတော့လောက်ပါပဲဆိုတော့အဲ့လိုဘုန်းကြီးလောက်တယ်ဆိုတာဘုန်းကြီးရဲ့ဉာဏ်လေးရှိတာပေါ့ဘုန်းကြီးမှာသီကံ၄ချက်ရှိတယ်ပေါ့ပထမတစ်ချက်ကပါတိမောခသဝရသီလဆိုတော့ပြည့်ရှိတဲ့အရာတွေကိုစောင့်ကြည့်တဲ့သီလပေါ့နော်တော့ဒုတိယတစ်ချက်ကတော့ဣန္ဒရိယသဝရသီလဆိုတော့ကိုယ့်ရဲ့မျက်စိကကြိုက်စရာတွေ့ရင်လည်းပဲကြိုက်စရာနောက်ကိုမလိုက်ဘူးမျက်စိကနေပြီးတော့မဟုတ်စရာတွေ့ရင်လည်းဟုတ်ကြရဟိုလိုက်ပြီးပြုံးပေါ်ဘူးပေါ့နော်အဲနားကအကျိုက်ချာတို့ဘုံချာတို့ကြားရင်လည်းကြားတာပဲပဲရပါပဲပေါ့အဲ့ဒါကိုတောက်ကိုလိုက်ပြီးတလားချက်ပြီးပြုံးပေါ်ဘူးပြရတယ်အတော့ရပါတယ်ဆိုတော့ဆက်ပြန်ကြည့်လာတယ်ပေါ့နော်
တော့တခါအာဒီဝဘာရိသုတ်တိသီလဆိုတော့ကိုယ်အသက်ဘွေးမှုမှာသတ်ရှင်းနေရမယ်ပေါ့အဲသူများတရေကိုမြှောက်ပြီးတော့လည်းပဲစားဖို့ရုံကိုဖွေရသူများတရေကိုချောက်ပြီးတော့လည်းပဲစားဖို့ရုံကိုဖွေရတယ်လို့လုပ်တယ်အဲ့လိုပဲကိုကနေပြီးတော့လိုရင်သွားပြီးတော့ရလိုက်တောက်တော့မတောက်နဲ့အဲ့ရတဲ့စီဘာလိုရင်လို့လဲကြားလို့ပြောချင်ဒါမှသားစရာသမ်းလို့လို့ပါတော့သူတို့လေးပြောလိုက်ပေါ့တော့ဒါဆိုရင်တော့သူတို့ကလည်းပဲစားချက်ပြီးသားတို့ပါလို့ရှိတယ်ပြီးတော့သူကျိုးတယောက်မှဆိုတော့ခုခတ်ပြီးလောင်းလိုက်မှာပေါ့တော့အေးအဲ့လိုမျိုးလို့စားရမယ်ဝေးရမယ်နေရမယ်ဒါအဲ့လိုနေရင်ဒါအာဒီဝအသက်ရှင်ဖို့ဗာရိတုတ်တိအသက်ရှင်ဆုံးနေတာဆိုတော့အဲ့ဒီအာဒီဝဗာရိတုတ်တိဒီလာတယ်အဲနောက်တစ်ခုကတော့ဖိစိယဗာမိတိတာသီလလို့ဆိုတော့ကိုစားတယ်ဆိုတာဘာကြောင့်စားတာလဲကိုဝတ်တယ်ဆိုတာလဲဘာကြောင့်ဝတ်နေတာလဲကိုအိယာနေရာတို့ကြောက်ကကနာတို့သုံးသွဲနေတာလဲဘာလို့သုံးသွဲနေတာလဲအဲ့လိုမျိုးလို့ချင်းချင်းတုံနဲ့ကိုကနေတော့အဲ့ဒီစားရည်ဝူရည်ဒီရည်ကြမှာရည်ပေါ့နော်ဒီရည်လေးရည်ကိုအကြောင်းသိပြီးတော့ကိုကနေပြီးဝဲတာလုပ်ပါဆိုတဲ့လာပေါ်တော့အဲ့ဒီအချက်၄ချက်နဲ့ဘုရားတော်ပြည့်စုံအောင်နေလိုက်တယ်ပေါ့တော့ဒါပဲပြည့်စုံအောင်နေတာပဲတခြားပြည့်နေဘူးလို့ဆိုပြောကြတယ်เนาะအဲ့လိုနေတဲ့အခါကျတော့နည်းနည်းနေတာကြားလာပြီဆိုကြတာကြားနေတာကြားလာတဲ့အခါကျတော့အဲစိတ်ကပြောစီတော့ကြွားသွားလိုက်ပြို့သွားလိုက်တော့တော်တဲ့နေပြီလူကတော်တဲ့နေပြီစိတ်ကသွားသွားနေတာဆိုတော့အဲ့တော့အဲ့ဒီစိတ်ကိုအာဒါပြုတ်သွားတာရွာသွားတာကိုဒါစိတ်ကိုသွားတာကိုအဖင်ပြုတ်လို့ဖြစ်ဘူးဒါတော်တဲ့နေတယ်လို့ငါစိတ်လည်းတော်တဲ့နေမှာတိုက်ပါတကယ်လို့ပါသူကတော့တော်တဲ့နေပါရဲ့စိတ်ကရွာတို့မြို့တို့ကြောက်ရောက်နေတော်ကြကြစိတ်နောက်ကိုပူပါသွားလိမ့်မယ်ပူပါသွားလို့ရွာကိုပဲအဲကိုကရောက်သွားတယ်စိတ်ကလည်းစိတ်ကရောက်တယ်ကိုယ်ကပါသွားရင်တော့ကြာကြတော့ဟိုဒါပုတ်ကြီးဖြစ်နေတဲ့တက်ပါကိုသိနေမှာမဟုတ်တော့ဘူးဆိုတော့အဲ့ဒါကိုဘုရားကလည်းသိနေထိတာပေါ့နော်သိထိနေဆိုတာတရားအားထုတ်တာမဟုတ်ဘူးတရားထုတ်ကြတာကြတော့လေဆိုရင်ဆိုရင်ဒါလည်းဘုန်းတော်အဲ့ဒီတော့ကတော့သိလာတော့မဟုတ်ပါဘူးတရားအပိုင်းသိလာတဲ့အခါကျမှဟိုတရားထုတ်ကြတာလည်းတွေ့တယ်ဟာဘယ်လိုသိသွားတာပေါ့တော့အဲ့ဒီလိုမျိုးလည်းတရားတော်အထုတ်တာဖြစ်တော့တပြီးတော့တရားထုတ်ပြန်တာလေကောင်းမှတ်တယ်လို့ခိုက်တယ်တော့တကယ်ကြတော့အဲ့လိုမှတ်တာကလွဲအဲ့လိုမျိုးမျိုးကိုမလွဲခဲ့ဘူးဟုတ်ပါတော့အဲ့မလွဲခဲ့တဲ့အတွက်ဘုရားတက်ပါတယ်ဆိုရမှာပေါ့နော်ဒါဘုရားတော်ကိုယ့်ဘက်ပါလာအောင်လို့တပြီးတော့ဘာမမှန်တယ်လို့ပြောတယ်လို့တားပြစ်တယ်မှတ်တယ်တကယ်တမီးဘုံဘုံပဲအားလာလာမလားလာဘာမှမထူပါဘူးဗျာနော်အိုးလေတက်ကကြီးလာပြီကွာဖြစ်တဲ့နဲ့၄နှစ်ရှိသွားပြီဆိုတော့တေတော့ပါလေဗျာနော်အဲတက်ရှိတဲ့ကျော်ဆိုလို့ချင်းနေကြတာလေကွာနော်အဲ့တော့ဘုံလည်းကိုကိုကိုဟောစေတန်းနီးနေပါဘူးဒီလိုမျိုးလို့ဖြစ်ကြတယ်ဆိုချင်ပါလေဗျာနော်ကိုယ်ကိုယ်အတွက်တိဆောက်เสียမလိုပါဘူးသူပြောကြဆိုတော့เนาะတိဆောက်เสียမလိုဘူးဆိုတော့အပြေးကလည်းတိဆောက်ဖို့မလိုဘူးကြောက်ကကလည်းတိဆောက်ဖို့မလိုဘူးဟိုသူတို့လုပ်ပြီးတဲ့အတိုင်းနေလိုက်တာပဲရှိတယ်ဥပမာဒီကြောက်ကကနာပဲဆိုကြပါဆိုเนาะအဖိုးကအောက်ပြေမှာနေနေတော့ညာလူတွေအောက်ပြေလာတာနေရာလည်းပူလာပုံပဲအဲ့ပါအောက်ပြေကကြောက်လဲတော်တဲ့ကကြောက်ဆိုတော့ပြည့်စစ်တယ်လည်းပေါ်လာဆိုတော့အပလီပြည့်စစ်တယ်ပေါ်လိုက်တာကြည့်ဘူးအညာပါလဲကြောင်းလေးတော့သောင်းမှဖြစ်ပါတယ်သူသိကြည့်ကြတာပေါ့နော်ဘုလိုကြောင်းကိုသိခါတာဟုတ်တယ်သောင်းမှဖြစ်ပါဆိုရင်သူကသာသူညာလေးကိုထောက်ကြတာသူကသာသူထောက်တယ်ဆက်ကြတော့ဘုစီကိုသိလိုက်တာပေါ့နော်ဘုဒီကိုကြွားလာပါဦးပေါ့အကြပေါ့နော်ကြွားလာပါဦးသူကလာတဲ့ဆက်ကြတော့ဟောဒါသူကြောင်းတော့အဲသူထောက်ပြီးတဲ့ကြောင်းဒီကြောင်းလေးပဲရှိပါတယ်ဒီတော့ဒီဘက်ကကြောက်တော့ဒီလေးဒါသာလေးပဲရှိတယ်။ဒါလေးနဲ့ကြောက်တယ်။အဲအဲ့ဒါလေးကိုသူတို့ထောက်ပြတာလေ။အဲ့တော့တကယ်ကြတော့
ဟိုပြင်သူတို့ဆောက်ပေးထားတဲ့ဟာနေတာပဲဖြစ်တော့တော့တပြေးတပြေးပြေးနဲ့တိုးပြီးတော့ဥပက္ခလည်းဆောက်ကြတယ်အဲဘိုးပြင်ဓာရီကိုဘလို့ပဲလဲตายရတာလည်းမရှိဘူးတတိတော့ကတော့သတ္တမတ်မတ်ကလေးတရင်ကျွတ်တော့ပေါ့နော်ကျွတ်လာပြီနေရပေါ့နော်ဟိုစကားပြောလိုက်တယ်အဲဘန္ဒလီယလူလေးတာနေနေအနေတရှိလာကြလို့ခေါ်ပြီးတော့ပေါ့နော်အဲ့တော့သူတို့ကိုမျက်နှာဆုံးကြည့်လေပြောရရင်ကောင်းတယ်ဆိုတော့စိတ်လည်းလာနိုင်တဲ့အခြေအနေရှိပါဦးလူလေးဆယ်လေးငါးယောက်ပဲလာတယ်လို့ပြောပါတော့ဆယ်လေးငါးယောက်ပဲလာလားလေးငါးယောက်ပဲလာလားဘုန်းတော်ပြောရပါပဲဆိုတော့ပြောလိုက်တယ်ဘာပြောလဲလို့ဆိုတော့ကျတော့အေးဗျာလို့ဒါတရားတို့ပညာကြရလေးတခုရှိတယ်ဆိုပြောတာတော့အခုမှပညာနိုင်တဲ့အချက်လောက်ရောက်လာလို့ပြချတာလို့အဲ့ဒါပါလဲလို့ဆိုတော့ကျုပ်ရဲ့ဝါဒကိုပိစုပန်ဓမ္မဝါဒလို့ပြောတာလားသီရဝါဒဗုဒ္ဓဘာသာအလို့ဆိုတာခံနေလို့ကျုပ်ကသီရဝါဒနဲ့ क्वे အောင်ဆိုပြီးပိစုပန်ဓမ္မဝါဒလို့ပြောတာပါလို့အခုအဲ့ဒီပိစုပန်ဓမ္မဝါဒဆိုတာချုပ်လိုက်တော့ပဲဗျာလို့ဗုဒ္ဓဘာသာလို့ပဲခိုင်တော့ပဲလို့ပေါ့နော်ဘာဖြစ်လို့လဲလို့ဆိုရင်တော့သီရဝါဒဗုဒ္ဓဘာသာလို့ဆိုတာကိုလည်းပဲကိုယ်လည်းအဲ့ထဲနေခဲ့တာသီရဝါဒဟာဗုဒ္ဓဘာသာလို့ဖြစ်တာအခုတော့ပြည့်ပြည့်စုံစုံပြီးသွားတာကဩတို့သီရဝါဒဗုဒ္ဓဘာသာမဟုတ်ပါလားဩတပိတော်လန့်တော့မသွားနဲ့ပေါ့တကယ်တော့သီရဝါဒကဩဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုတာဗုဒ္ဓဘာသာကဗုဒ္ဓဘာကူးပဲမှာတော့လို့ဆိုရဲကြတော့သူပြောခဲ့တဲ့စကားတွေပဲလိုက်နာရပါလို့ပြောခဲ့တာဆိုသူရုပ်ပုံကိုယ်ပဲလို့လည်းမပြောဘူးသူတိတုကိုယ်ပဲလို့လည်းမပြောဘူးသူသေဒီကိုယ်ပဲလို့လည်းမပြောဘူးဗျာနော်သူဟောပြောခဲ့တဲ့အကြောင်းအရာတော့ကိုလိုက်တာပြီးတော့ဘလိုလားတော့ဗျေဟောမိခဲကိုမကြိုက်နဲ့လို့ဆိုရင်မိခဲမကြိုက်နဲ့လို့ထောက်ထားဖို့မဟုတ်ဘူးတကယ်မိခဲကိုမကြိုက်ပဲနေဖို့မိခဲမကြိုက်ရင်အမှုမလောင်ဘူးတော့အဲအဲ့လိုမျိုးလိုပဲညာသူစကားကိုလိုက်နာဖို့ပဲပြောတာသူကိုယ်ပဲဘို့ကိုမပြောဘူးဗန်းနေသူ့ကိုရေချမ်းနေကပ်ဖို့သာနေတင်းဖို့မပြောဘူးညတော့ဗန်းတင်းဖို့ထားလို့ဝယ်ဘို့တို့ဗျာအသက်ရှင်ပြန်တာတော့ကြရဘယ်သူကနေပြီးသာတင်လို့ပဲတော့သူပြောလေရွာလေးတရွာမွဲတိမွဲရာကြနေတဲ့ရွာလေးတရွာကိုရောက်တယ်သူ့ခံကြီးရောက်ရဲ့အဲ့ဒီရွာသွားပြီဆိုတာလေရွာထဲကချမင်းနေကြတော့ဒီမင်းနေရောပြောင်းသူမင်းနေရောသတ်မင်းနေရောဖြစ်ပါတော့အတူပြအဲ့ဒါပဲစားရပါတော့ဘိုးရင်ကြီးတို့ပါလို့ဆရာမျိုးတို့ပေါ့နော်ရုပ်မစင်တော့ပဲပြုတ်တော့ဟုတ်ဒီပါဒီစားမှစားရတော့ကလားမပြောတော့ဘူးဘိုးတို့ပြလေရုပ်မစင်တော့ဘိုးတို့ပြတထုံးသားတစ်ယောက်ထဲတောင်းအချင်းရဲ့ခံပြီးတော့ဒီစားဝတ်ဒီနေရာဗျာနော်ဒေသွန်တော်ဒီဘန်းတော်ဒီစားတော့အခုဖြစ်လာတော့အဲ့ဒီလိုလိုတည်နေကြတာเนาะအဲအဲ့လိုမျိုးလိုသူ့သူ့ဖြစ်ရတဲ့နောက်မှာအဲ့လိုကိုယ်ခွဲဖို့ပြောသူ့ကိုဒါပြောသူ့ကိုယ်ခွဲဖို့ကိုပြောဘာပြောလဲဆိုတော့ယောခောအာနန္ဒမယာသမောသဝိနယောသဒေသိတောပညာတောဆိုတော့အာနန္ဒယာမင်းတို့အပြားနေတော့တရားတွေဟောပြီးခဲ့တယ်အဲ့ဒီတရားတွေဟာငါမရှိတဲ့နောက်မှာမင်းတို့ရဲ့ဘုရားပဲဟိုအဲ့လိုပြောခဲ့တာဗျာနော်အဲ့တော့အဲ့ဒီတရားတွေဟာဘုရားဗျာသိကြတော့နော်အဲ့တော့ဘုရားဆိုတော့ဗုဒ္ဓဘာသာဆိုတာဗုဒ္ဓဘုရားရဲ့ဟောပြောချက်တွေတိုင်းလိုက်တာဖြစ်လို့ဟောဗုဒ္ဓဘာသာလို့ပြောတာဗျာနော်အဲ့ဒါကိုအခုနောက်ပိုင်းရောက်လာတဲ့အခါကျတော့အဲ့ဒီဗုဒ္ဓဘာသာဘုန်းကြီးတွေကနေပြီးခိုင်းကွဲပါဒီရာတရားသာတဲ့တော့ရောက်တယ်။ဘုရားကလည်းငကိုင်း क्वे သွားတယ်။သီရဝါဒရဲ့မဟာယာနရဲ့လို့ပေါ့နော်။ क्वे သွားပြီးနောက်သီရဝါဒကနေပြီးတော့ဒါတရားတွေကိုနဲ့ထက်နဲ့နှက်ပြီးသလားဒီစလိုက်တာဟာတွန်းသွား။ဘယ်လိုသွားလို့ဆိုတော့အဘိဓမ္မာဆိုတော့ဗာ။ဒေတုပိစီယောအာရဝနာပိစီယောအတိပတိပိစီယောအတန္တရပိစီယောနဲ့ဆိုရဲပဋ္ဌာန်းလို့ပဲပြောတာနော်။အဲ့ဒါကြီးလွန်သွားတဲ့ခါကျအဲ့ဒါကြီးကဘာပြောတာတုံးလို့ဆိုရဲဘာပြောတာလို့လည်းပဲအင်းနေတာကအထိပဲသိရမှာတော့တကယ်အထိပဲသိရမှာတော့ဩဘယ်တက်လေးဖြစ်တဲ့ဆံလေးပဲဖြစ်ဖြစ်ရုပ်လေးပဲဟာ
ဲเจ้าหนี่ก็ติจิตุปุละอยู่ชิ่ท่อนละล่ะลูกว่าเปลี่ยวได้ยาเลยไอ้ตัวตบาวะเตียฤโกอาจารย์ชาตบาวะเตียฤโกอาจารย์ชาล่ะสรพญาตบาวะเตียฤโกอาจารย์ชาล่ะท่องเปลี่ยนญาเรวิภาวะเตียสรเจ้าเนี่ยเดียวสกาပြောเลยสรปั๊มๆกันๆပြောเลยสรตบาวะชาชาပြောน่ะป่ะเนาะไอ้ตัวโกเนี่ยแท้ติแท้เออล่ะโหดิงงาโหดิหอมแห่ลุบพอเลยเนาะเอ้อล่ะสิเนาะผ่องเปลี่ยนน่ะป่ะเนาะไอ้ผ่องเปลี่ยนเนี่ยอภิโยฤอภิอยู่ฤอภิฤป่ะเนาะไอ้นี่หาฤโกอาจารย์ชาไอ้นี่อาจารย์อ่ะบาเลยสออวิชชาปิยาติคาราติคาราปิยาวิญญาณเนี่ยฮ้อเกราป่ะเนาะเอไอ้ฮ้อเจ็ดนี่โหตะเกยจ้ะเหรอถ้าอาจารย์หมู่พญาเนี่ยเปล่าป่ะตูตุ้ยแกตูตี้แกตูซะปิยาဖြစ်ตาแหละအဲ့ဒီပရိစ္ဆေသဘောပတ်နဲ့ဖြစ်တာပြနော်အဲ့လို့ဆိုတော့အဲ့ဒီပရိစ္ဆေသဘောပတ်တရားကဟောပြန်တဲ့တရားတွေရဲ့အကြောင်းတွေကိုဟောခဲ့တာအဲ့ဒီဟောပြန်တဲ့တရားတွေဟောခဲ့တာကိုဟောပြန်တဲ့တရားတွေအကြောင်းရှာပြတာကိုဟောပြန်တဲ့တရားဘုဘောနဲ့သဘောဝတရားဆိုတာဟောပြန်တဲ့တရားကိုဘာမြေကြီးမှာတလဲနေရှိတဲ့တောက်ခဲနေရှိတဲ့သူ့ဘာသာသူ့ကိုဘယ်တော့မှမပြီးတာပေါ့သဘောဝတရားတွေပေါ့နော်ဒီသဘောဝတရားကိုဘာမှအကြောင်းရှာနေဖို့မလိုဟုတ်တော့အဲအဲ့လိုမျိုးလို့အကောင်ပလောင်တစ်ခုကနေပြီးတော့သူ့ကိုအန်တရပြုမယ်လို့ဘာလို့ဖြစ်လဲဒါတော့ဖောက်ပြန်တာပေါ့နော်အဲအဲ့လိုဖောက်ပြန်တဲ့ဟာဆိုရင်တော့ဂရုသက်တယ်သူ့သဘာဝတိုင်းဖြစ်တာဆိုဂရုသက်လို့ဟုတ်ပါတော့ကိုဂရုသက်လဲသဘာဝပြေကိုဂရုသက်လဲသဘာဝပြေအော်ဖောက်ပြန်တဲ့ဟာဆိုတော့ကိုဂရုသက်ရင်ဖောက်ပြန်တာအားနေပြီးတော့ရွှေ့လို့ရတယ်ဒီကိုဂရုသက်ရင်တော့ဖောက်ပြန်တာအားနေကိုဆက်ပြီးတော့ဖောက်ပြန်တယ်ဆိုတော့ကိုဒုက္ခရောက်မှာပေါ့နော်အဲ့လိုဆိုတော့ပြာဒုက္ခညည်းအောင်ပဲပြောတာဆိုတာ။ဟောပြန်တဲ့တရားကိုပဲအကြောင်းချတာဆိုတာတော့သိစက်သဘောပတ်တရားဟောတာ။အဲ့ဒါကိုအဲ့ပုဂ္ဂိုလ်ကြီးရနေပြီးတော့လက်လက်လက်ခါတဲ့နိုင်ပြီးလို့လိုက်တာ။ခါတဲ့ပဋ္ဌာန်းတရားတွေရောက်သွား။အဲ့ရောက်သွားတော့အဘိဓမ္မာတရားတွေရောက်သွားတဲ့ကျွန်တော်ဟောပြီးရော။ခါတဲ့ဒါဒီအဘိဓမ္မာတရားဟာသာသနာတော်ရဲ့တရားမဟုတ်ဘူး။တရားရဲ့တရားမဟုတ်ဘူး။ပြဟောခဲ့တာမဟုတ်ဘူးအဲ့ဒီဘုန်းကြီးတွေဟောခဲ့တာအဲ့ဘုန်းကြီးတွေကိုပထေကြီးတွေပြောရတာပေါ့နော်အဲ့ပထေကြီးတွေဟောခဲ့တဲ့တရားဖြစ်တဲ့အတွက်အဲ့ဒီတရားကိုခြေကဝါဒတရားလို့ပြောရတာပေါ့နော်ပြဟောခဲ့တာဆိုတော့ဗုဒ္ဓဝါဒတရားပေါ့နော်အဲ့ဗုဒ္ဓဝါဒတဲ့ခြေကဝါဒကခြားတာတွေပြအဲ့ဒါလေးလည်းပဲစိတ်တော်တမိနဲ့စိန်လုံးပါတယ်နော်စိတ်မိမဲ့လည်းပဲအဲ့ဒီစကားကိုကြားဘူးတဲ့ချောင်းဟိုဒီနေရာလေးနဲ့ဆက်ပြီးပြောလိုက်တယ်သူမှတ်ပါတော့အဲ့ဒါကိုဘုရားနေပြီးတော့ကိုယ့်ရဲ့တပည့်တပန်းနေကိုအလုံးကိုကြီးညာပေးခြင်းဘုရားပိစုပါကမ္မဝါဒဗုဒ္ဓဘာသာလို့ခံယူထားပြီးကြားလို့ကိုယ့်ရဲ့ဉာဏ်ရတော့ပိစုပါကမ္မဝါဒလို့ဆိုတာကိုလည်းဖြုတ်တော်လို့ဗုဒ္ဓဝါဒလို့ဆိုရင်သာမန်သာပဲနိုင်ယူတော်လို့ဘာဖြစ်လို့လဲဆိုတော့ထေရဝါဒဗုဒ္ဓဘာသာဆိုတာဘုရားဘာသာမှာမဟုတ်သေးပါဘူး။အဲ့လိုသူကထေရဝါဒဘာသာပဲ။ထေရဝါဒဘာသာဆိုတာပတိကြီးတွေပြောခဲ့တာတော့ပဲလိုက်ပြီးတော့ပြင်ကြတယ်။ဘာသာဖြစ်တဲ့အတွက်ထေရဝါဒဘာသာလို့ဘုရားရဲ့ဟောပြောချက်ကိုလိုက်ပြီးပြင်တာပေါ့။ဘုရားရဲ့ဟောပြောချက်ကဝိဘာဝတရားလို့ဆိုတဲ့ဖောက်ပြန်တဲ့တမာမှုတွေမဟုတ်မှန်မှုတွေတရားမှုတွေကိုပြီးပြီးကြလား။အဲ့ဒါရဲ့အကြောင်းတွေကိုပြီးပြီးကြလား။ဟောဒါတွေကိုပြုပြင်တယ်ပြူရင်လိုက်တဲ့အခါကျတော့တရားသွားတဲ့အတွက်ဉာဏ်သွားတော့တရားတော့ဟောခဲ့တာလို့အဲ့တော့ဒီအတရားဆိုရဲဒီခုနတော့ဟာသဘာဝတွေကိုသူတို့ကတည်ပြီးတော့သိပြီးကြလားအဲ့ဒီသဘာဝတွေကိုကိုးသွားအောင်ဆိုတာရှုပြလိုက်ကြတော့အဲ့ဒါကုံသွားတာကိုနိဗ္ဗာန်ရောက်တာလို့သူကထင်ကြတာဆိုတော့ဟောပြီးတော့သုံညရောက်တာသူဟာရုပ်ရှုလို့လည်းပဲဟုတ်သားရဲ့သုံညရောက်တာနာရှုလည်းပဲထုတ်သွားလို့ဖြစ်သုံးညရောက်တာပဲသုံးညရောက်တယ်ဆိုတော့မရှိတော့သူတို့ကအာယုကိုရှိတော့အာယုမရှိတော့တဲ့အတွက်အာယုကမရှိရဲ့အာယုမရှိအာယုပြုတ်ပြီးမှစိတ်သာဖြစ်ရတာလို့ဆိုတော့အာယုမရှိစိတ်ကလည်းမရှိတော့အဲ့လိုဆိုရင်တော့သူကတုံ့လုံးပဲလည်းပဲဖြစ်နေတော့သူပြောကြပါဆိုတော့သူတို့ဆိုရင်လူကြီးကဘာမှအတိတ်ပဲမရှိတော့ဘူးအဲတရားရပြီဆိုရင်လူကတော့ဘာနဲ့ကြွေးထားတာဘယ်လိုပြစ်ထားတာဘာဘာဝုတ်ပေးထားတာဝုတ်မပေးဝေးထားတာဘာဘာလို့ဆိုပြီးဆိုင်တော့အဲ့ဒါပါသူတို့နေပါရောက်ရှိတယ်အဲ့ဒီစ
ောက်တာလို့သူပြောပါတော့အဲ့ဒီနိဗ္ဗာန်ရောက်အောင်လည်းဘုရားကြီးမှမကျင့်ဝတ်ပါဘူးလို့သူပြောပါတော့မကျင့်နိုင်ကြပါဘူးလို့သူပြောပါပါတော့ကျင့်ရင်လည်းဘာမှမဟုတ်တာဖြစ်မှာပဲပေါ့နော်အဲ့လိုဖြစ်တယ်အဲ့ကြောင့်မလို့ဩသုဘုဒ္ဓဘာသာတကယ်တော့သူလည်းငယ်တော့ဗုဒ္ဓဘာသာလို့မှတ်တယ်ဗုဒ္ဓဘာသာပုံဖူးရလို့ထေရဝါဒဘာသာလို့ခါသာလို့အဲ့ဒါကိုသူတို့ကထေရဝါဒဗုဒ္ဓဘာသာလို့ပြောတော့အဲသူတို့လည်းဗုဒ္ဓဘာသာလို့ပဲထင်တာလို့ဝီနီးတွေတော့ကျင့်တာပေါ့လို့ဝီနီးဆိုတာကဖွဲ့စည်းဒီတရားတွေကိုဆောင်ရွက်ကြတဲ့ဘုန်းကြီးတွေရဲ့ဖွဲ့စည်းတွေဒီညွညွတ်လေးတွေဖြစ်ဖို့တဲ့ထားခဲ့တဲ့ဆီကံကလတာကျင့်တာကိုဝီနီးကျင့်တာလို့ခေါ်တယ်အခုဘုန်းကြီးတွေကိုကြည်ညိုရတယ်ဆိုတာဝီနီးကြည်ညိုရတာအော်ဒီဘုန်းကြီးကတော့ဝီနီးနဲ့ညီအောင်တော်နေတဲ့အဲစာချီတယ်သူပြောတာပေါ့နော်တကယ်တော့ဝီနီးရတရားမဟုတ်တရားကဒီဝီနီးနဲ့ညီညွတ်ပြီးနေတဲ့ပုံကိုထောက်ခံတာတော့ပါတရားလို့အဲ့တော့ခုတော့အဲ့ဒီတရားကိုမဆောင်တော့ဘူးသူတို့နှုတ်ကထွက်တဲ့ဟာတွေသာရေးပြီးတော့ခါတယ်ကျမ်းစာတွေလို့ပြီးတော့ခုနှစ်ကျမ်းဆိုပြီးအဲ့ဒါတွေကပဲဥဆောင်လိုက်တယ်ကျမ်းဘုရားဟောကြားခဲ့တဲ့မင်္ဂလတုတ်တန်တို့မေတ္တာတုတ်တန်တို့ဓမ္မစက္ကဘောဓနာတုတ်တန်တို့အနတ္တလက္ခဏာတုတ်တန်တို့ဆိုရယ်အဲ့ဒီတုတ်တန်တွေကအဲ့ဒီဘိဓမာရဲ့အမြင်နဲ့ပဲနဲ့ဒီပဲဖွင့်ကြတော့ဒီလိုကြီးကြောင်းကုန်ကြောင်းကုန်တော့ဟောဘုရားဘာသာတရားသူတို့ဒီမှာကြောက်ပါတာလို့ဒါကြောင့်မို့လို့ပြုတ်ကိုအဲပိဋကဗံကာမဝါဒဘုရားဘာသာလို့မှဲ့တာကထေရဝါဒဘုရားဘာသာနဲ့ကွဲအောင်လို့ဘုရားဘာသာရဲ့တူးနေမဆိုးလို့သူတို့ကထေရဝါဒဘုရားဘာသာတုတ်ကပိတုပါကမ္မဝါဒဗုဒ္ဓဝါဒတူပြီးတော့ပိတုပါကမ္မဝါဒတဲ့တရားချစ်ရထဲတော်ပါဗျာလို့အဲ့တော့အခုတော့လို့သူတို့ထေရဝါဒဟာဗုဒ္ဓဝါဒမဟုတ်မှန်းသိသွားတော့သူတို့ဗုဒ္ဓဝါဒမဟုတ်ဘူးထေရဝါဒပါတာပဲလို့သူကသိပြီဆိုတော့တုတ်ကလည်းပိတုပါကမ္မဝါဒကိုဖြုတ်လိုက်ပြီလားလို့ဗုဒ္ဓဝါဒပဲဟုတ်တော့ဒီလိုမျိုးလို့မှတ်ပေးပါလို့ကြီးညာပေးတာပေါ့ကွယ်အဲ့လိုကြီးညာဖို့အတွက်ခေါ်လိုက်တာဖြစ်ပါတယ်အဘိုးကြီးကိုတရေတယ်ပေါ့နော်ဒါပေမဲ့လည်းသိတော့မလာပြီပဲလို့လည်းပဲဒီမှာဝိနည်းနဲ့ဝေပြီးတဲ့အတွက်တော့တောက်တာပါပဲ။အောင်းညွန့်တို့လည်းနားထောင်ရတယ်။နားရတယ်ပေါ့လား။နားရတယ်။အဲ့တော့သူလူတာတော့ပြေ။အဲ့ဒီတော့ဘာနောက်ထပ်ပိုးလာတယ်အဲ့လိုဆိုနေကြချက်ချက်ပိုးလာတယ်။တကယ်တော့လို့ထေရဝါဒဗုဒ္ဓဘာသာဘုန်းကြီးတွေကလို့ထေရဝါဒဘာသာဘုန်းကြီးတွေကဘာဖြစ်လာတယ်ဆိုတော့ကျေဝါသူဖြစ်လာတယ်။အိပ်ပါတယ်ခေါ်အဲ့လိုကျေဝါတာ။အိပ်ပါတယ်ဖြစ်လာတယ်တို့တို့ရဲ့ဗုဒ္ဓကိုယ်တိုင်ကသဗ္ဗနာရသဗ္ဗနာဆိုတာအထီးကျန်လို့အထင်မြင်ရတယ်လို့ပြောပါလို့ဒီအထီးကျန်ဆိုတာဘာမှမရှိဘူးအဲသူ့မှာဘာမှကိုယ်မရှိနေဖို့ညစာတော့ရှိဘူးလို့အဲ့ပြငါပါအနစ်စားမတော်လို့ဆိုတာသူ့ပြီးသားဆောက်ပြီးသားလည်းရှိဘူးအဲ့လိုဝတ်စရာလည်းအဖို့ရှိဘူးလို့နေစရာထိုင်စရာလည်းအဖို့ရှိဘူးလို့အဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာလို့အဲ့တော့လို့တို့တို့လည်းပဲသဗ္ဗနာစစ်စစ်ပဲလုပ်တော့ပဲအရင်တော့လည်းပဲအဲထေရဝါဒဗုဒ္ဓဝါဒပုံကြီးတယ်ဆိုတော့မကျွဲဝါဘူးလို့ကျွတ်တို့လည်းပဲဒါသဗ္ဗနာပါပဲလို့အခု86တွေတော့ပို့ပြီးတော့သဗ္ဗနာလောက်တော့ပဲဗျာလို့အဲဒါကြောင့်လို့ဒီကြောင့်ကံကနာလည်းပဲခင်ဗျားတို့ထောက်တာပြီးကြတာပါဗျာလို့ကျုပ်ကိုလှူတယ်လို့လည်းတော့ခင်ဗျားတို့မဖြစ်ပါဘူးလို့ဒါပေမဲ့ခင်ဗျားတို့သိထဲတော့လည်းကျုပ်တူတယ်လို့ဖြစ်နေမှာပါပဲလို့အဲဒါလည်းပဲအဲကျုပ်ကိုကျိုးလဲအလှခါရတယ်လို့မရှိပါဘူးလို့အရှိွေးပဲလို့လည်းပဲကျုပ်ဟာလို့ခင်ဗျားတို့ကမှတ်တယ်လို့ကျုပ်ကလည်းမှတ်ရမှာတော့ဖြစ်နေတာပေါ့ဗျာလို့ခုဒါကိုပြောင်းလိုက်တော့ပဲနော်လို့ဒီเจ้าဟာကျုပ်เจ้าမဟုတ်ဘူးလို့ခင်ဗျားတို့เจ้าလို့ဆိုတော့ပဲခင်ဗျားတို့ပဲလက်ခံပေးပါလို့အဲ့တော့ကတော့ဒီစောင်းချောက်ကြီးရဲ့ဒီစောင်းချောက်ကြီးမူလုပ်တဲ့လူတွေပါတာပေါ့နော်ဦးကျော်ဦးလို့ဆိုတဲ့သူတွေပေါ့နော်အဲဒါတွေခင်ဗျားတို့ကိုပြောလိုက်ပြီးလိုက်တယ်ခင်ဗျားတို့ကအကုန်လုံးရဲ့ဒါအဲထေရအဲကျွတ်တို့ဗုဒ္ဓဘာသာရဲ့ဗုဒ္ဓဘာသာဝင်နေရဲ့ဒါဥယျာဉ်ဖိတ်ပါလို့ပဲပတ်လိုက်တော့လို့သာကျွတ်တို့ကိုယ်ကပြေးလိုက်ပါလေဒါတော့ဒါကျုပ်ကြောင်းမဟုတ်ဘူးဒါသင်္ခါရတို့ကြောင်းကိုဘုရားတို့ကြောင်းကိုဘုရားတို့နေစီခြင်းနဲ့အတွက်ကျုပ်ကတော့နေတာပဲဖြစ်တယ်လို့ပေါ့ဗျာတော့အဲလိုမျိုးလေးဒါပြောပြလိုက်ပါလေဗျာအဲလိုပဲကျွတ်တို့လည်းပဲရှိတဲ့ဟာကိုအဲရှိရလေးနဲ့နေအဲလိုပဲထောင်ထဲကလွတ်လာတဲ့အခါကျကြောက်ကန်ကနာတွေကလည်းသိထားအာလေယောဂရဲမှာတနည်းအားဖြင့်သွားနေရရင်ပေါက်ပါပဲလို့အဲယောဂနာကနေပြီးရန်ကုန်ဘက်ကိုအဲဘောတော်ကားနဲ့ဖြတ်သွားတယ်ခင်ဗျာယောဂတောင်ကြီးကိုကြည့်ပြီးသားလားဟာအဲ့ထဲစီနေကျင်လိုက်တာလို့သိပြီတော့တကယ်နေမှာလားတဲ့တော့တိုးတဲ့အတူကရှိတယ်ကလေးတယောက်ကပြောတယ်ဘ
ကလေးတကယ်နေမှာလားဆိုအဲ့ဒီမှာလဲမျက်ဖြားတွေရှိလောက်တယ်ပေါ့မျက်ဖြားတွေချိတော့လဲမျက်ဖြားတော့လဲရှားရပဲလို့ဒါမန္တလေးရဲ့ရှိပဲဒါဘောကြပါတကယ်လားဖြားလိုက်တဲ့မျက်ဖြားတော့15ရက်တစ်ချိန်တော့ငါဖြားပြားလို့ငါတစ်နှစ်ခွဲကလေးလောက်3နှစ်လောက်နေရတာလို့ဖြားစီလာတဲ့လူ90လောက်ဖြားကြနေလားဖြားခံတယ်လို့ဒီထက်တဲ့သိပ်မသိသေးခင်ကတယောက်တည်သွားတယ်ဗျာလို့အဲ့တော့ငါငယ်ငယ်ကဆရာဖုန်းကြီးကပါတယ်လို့ကျွန်တော်ကြီးလို့ကြောက်ထိုင်ရင်ငါတော့ခွေးတော့များသွားမထိုင်ခဲ့လို့အဲ့ဒါနဲ့အမှတ်ရပြီးဒီနေရာတော့ခြေတော်ပါပဲဟာလို့ငါတော့ခွေးတော့သွားပြီးထိုင်ရင်ကိုနောက်ကလာကြတယ်ကိုနဲ့ဆက်သက်တယ်သူတွေကြားရပြီးသေးကုန်ကြလိမ့်မယ်တဲ့ဟောဆရာဖုန်းကြီးကပြောလိုက်တာအောင်သွားတရိယာအဲကျွတ်တို့လည်းငါဖျားများတာကြီးပြီးတော့အဲ့ထဲထဲကနေထွက်ခွာလာဘယ်ထွက်ခွာမလဲလို့ဆိုတဲ့အကြောင်းအဲ့ရန်ကုန်ဘက်ကိုထွက်ခွာပါအဲ့လိုရန်ကုန်ဘက်ထွက်ခွာတာဟောထောင်လဲကြာပဲရောက်ရောက်တဲ့အခါကျတော့လဲအဲ့လိုထောင်ကြတဲ့အခါကျတော့ဟာထောင်ထဲမှာလဲငယ်ဖြားတွေခုပြီးတော့ဆေးရတာပါပဲကြာတာအဲ့ဒါနေလို့ဩငယ်ဖြားတွေဖြားရတော့လဲဖြစ်သေးဘူးကွာအခုနေရာလေးကတော့အဲအလေရိုးမရဲ့တောင်ကျော်လေးတော့တောင်ကျော်လေးပဲအဲ့တောင်ကျော်ကလေးဖြစ်မယ်ငယ်ဖြားမရှိသေးတော့အရင်ကတော့ဒီနေရာလေးလဲငယ်ဖြားရှိတယ်လို့သိရပါတယ်စစ်သားတွေပါလေငယ်ဖြားရှိတယ်တဲ့ဘုံကျော်တွေတို့ကြောက်ကျော်တွေတို့လဲငယ်ဖြားရှိတာပဲနော်အတော်ဒီဖြစ်လို့ဟုတ်လားတော်သေးကြီးလို့ဟုတ်နော်အာဟုတ်ကျော်လဲတော်တော်တည်ကြတာတော့ခက်ထားနေလေအဲအခုတော့ခက်ပြားဟုတ်ကျော်လဲမရှိတော့ကြောက်ကျော်လဲမရှိတော့ခုနဒီဟိုရင်းလဲမရှိတော့ဒီနေ့ဒီလဲခက်ပြားမရှိတော့ဘူးညာတော့ခက်ပြားကိုယူရနိုင်သွားဖို့ညာတော့အဲဆိုလို့ဒါကတော့အဲ့လိုနေဖို့ရတယ်ရုပ်ထွေသိကူးခဲ့ရပူပါတယ်ညာတော့အဲ့တော့ဆိုလို့ဒါကတော့ဖြင့်သူ့တို့တဘွားလေးကတခဏပဲညာတော့ကိုအိထောင်နဲ့သားမယားနဲ့အစီဘာဥစ္စာနဲ့ဒီလိုနေတာလည်းမဟုတ်တာဆိုတဲ့ခါကျမမိုက်ဆိုင်မှုပါလည်းမလိုဘူးပေါ့နော်သမဏဆိုတာအဲ့လိုမျိုးလို့မရှိရဘူးမိုက်ဆိုင်မှုမရှိရဘူးပေါ့နော်အဲ့လိုဖြစ်တဲ့အတွက်ဟောဒီနေရာကိုယ်ကကျုပ်နေရာလို့ခင်ဗျားတို့ကသတ်ပေးကြတယ်နော်လို့ဆိုတာမျိုးဆိုအပ်ခဲ့ပါတယ်သူကဟိုဇတိတောင်နာအကြောင်းတော့လည်းအဲ့ဒီတိုင်းပါပဲသူကကြောက်ဆောက်ပြီးလှူတယ်ကြောက်ဆောက်ပြီးလှူတဲ့အခါကျတော့လှူပြီးတဲ့ဆိုရင်ပဲကျုပ်ကသတိရပြီးတော့ကျုပ်ရဲ့အဖို့ဖြစ်တဲ့ဇမဝိဟာရီကိုပြောတယ်ကိုယ်တော်တို့ရေးလို့ဒီကြောက်တော့ဒီတော့လူလိုက်ပြီးရတယ်ဒီတော့လည်းအလှူခံရတယ်လို့အဲ့တော့ကိုတော်တို့ကိုမေးကြည့်မယ်လို့ဒီကြောက်ကြည့်ဒီလိုထိတ်ထားခြင်းဆိုရအောင်သူတို့ပြန်ပေးခြင်းနဲ့လို့အဲ့ဒါကိုတော်တို့ကသဘောတူရလားဆိုတော့အာသဘောတူပါတယ်တဲ့ဒီတော့နေကြရှိသူတို့ပေးတော့နေမှာပေါ့ဗျာလို့အဲ့နေကြပေးနေရပြီးတာပဲလို့မလုပ်ပါလေလို့ဓာကြီးပိုင်းနေတယ်ဆိုတော့ဟောအဲ့လိုနဲ့သူတို့အဲ့တော့ဝဲမော်တို့ဘယ်သူတို့ဆိုတဲ့သူတွေပြန်ပေးလိုက်တာဗျာကျုပ်ကပြပေးလိုက်တော့သူတို့လည်းပဲလက်ခံသွားတာပါပဲအဲ့တော့အဲ့ဒီကြောင်းလည်းကျုပ်ကြောင်းမဟုတ်ဘူးသူတို့ကြောင်းပဲဗျာနော်သူ့ရဲ့ဘယ်မှမှကြောင်းပိုင်မရှိပါဘူးလို့ပြောကြပါဆိုတော့အဲ့လိုကြောင်းပိုင်မရှိတယ်လို့ဘယ်မှမှလည်းတခါတည်းပင်ဟာတော့ပြကြီးဆိုးလာတယ်ပိုင်ဆိုင်လာတယ်လို့မရှိပါဘူးသမဏပါလို့သူတို့ပြောရမှာပေါ့နော်အဲ့တော့ဗုဒ္ဓဘုရားကိုယ်တိုင်ကလည်းအဲ့ဒီတိုင်ပဲဗျာသူကလည်းပဲအဲဟိုသာဝတိတိုင်ပြည်မှာနေလိုက်ရာဇိုတိုင်ပြည်မှာနေလိုက်အာလဝိတိုင်ပြည်မှာနေလိုက်ဝေသာလိတိုင်ပြည်မှာနေလိုက်သွားနေတာပဲသူကတနည်းလုံးဘယ်မှမသွားဘူးလို့ဆိုတဲ့ဟာမရှိဘူးသူကတော့အများကသွားလာပြီးတော့တရားဟောနေတာပဲကြာအဲ့တော့သူဟာသမဏပဲလို့ပြောကြတော့ဩဗုဒ္ဓဘာသာဆိုတာတော့သူသမဏပဲလို့သူကဟိုဒါပြောရမှာပေါ့နော်အဲသူမျိုးပြောချင်တာကတော့အဲ့ဗုဒ္ဓဘာသာဆိုတာဘာလုံးလို့ပြောလို့ရှိရင်ဗုဒ္ဓဘာသာဆိုတာတရားတွေကိုခေါ်တာတရားဆိုတာဘာလဲလို့ပြောတော့တရားရဲ့ကြီးချမ်းတရားရဲ့ဆန့်ကျင်ဘက်ကမတရားရဲ့ဒုက္ခရောက်မတရားတာရဲ့မတရားတဲ့အတွက်ဒုက္ခရောက်တာတရားတယ်ရဲ့တရားတဲ့အတွက်ဒုက္ခလို့နေချာချက်၄ချက်ပေါ့နော်မတရားတာရဲ့တရားတာရဲ့တစ်ချက်ဒုက္ခရောက်တာရဲ့ဒုက္ခလွတ်တာရဲ့တစ်ချက်သူ့သဘောဆိုရင်တော့၄ချက်ပေါ့နော်အဲ့ဒီ၄ချက်ကိုဒါရိုးရိုးကလေးပဲမတရားရင်တော့ဒုက္ခရောက်မှာပေါ့တရားရင်တော့ဒုက္ခနေမှာပေါ့ဒီရိုးရိုးလေးအချက်လေးချက်ကိုဘာတရားလို့ပြောလို့ဆိုအရိယသစ္စာတရားဟောအရိယသစ္စာတရားဒီလေအရိယသစ္စာဆိုတာကြားဖို့နေမှာပေါ့နော်အဲ့တော့ဒီအရိယသစ္စာဆိုတာမတရားတာနဲ့တရားတာရဲ့မတရားတာရဲ့အပြည့်အစုံတာနဲ့တရားတာရဲ့အကျိုးကျေးဇူးဒီအချက်လေးချက်ကိုအရိယသစ္စာလို့ပြောတာမယ်ပြည့်ရနော်ဒီအရိယသစ္စာဆိုတာဘာလို့ဆိုတော့သမုဒိသစ္စာပေါ့ဘူးသမုဒိသစ္စာဆိုတာကတော့အမျိုးမျိုးအာလူသူတွေဖြစ်လိုက်ယောက်ျားတွေဖြစ်လိုက်မိန်းမတွေဖြစ်လိုက်
ကြီးတွေဖြစ်လိုက်လူငယ်တွေဖြစ်လိုက်အမျိုးမျိုးတွေဖြစ်ထွန်းနေတဲ့ဒါစုပေါင်းပြီးဖြစ်ထွန်းချက်တွေကိုသမုဒ္ဒိတိသာလို့ပြောတာပေါ့နော်ဒီသမုဒ္ဒိတိသာတဲမှာမှကြီးတာဖြစ်ဖြစ်ငယ်တာဖြစ်ဖြစ်ကြီးရဲ့တခါတည်းရောက်ကြပြီးမိန်းမဖြစ်ဖြစ်ဘယ်နေတဲ့လူဖြစ်ဖြစ်အဲဒိဋ္ဌာဖြစ်ဖြစ်အဲ့ဒီထဲမှာတရားတာပါလေမတရားတာပါမတရားလို့ရှိရင်ဘာဖြစ်တယ်တရားလို့ရှိရင်ဘာအကျိုးကျေးဇူးတွေဖြစ်တယ်ဒီချက်လေးချက်ကလုံးဝမှန်ကန်နေတဲ့ဟာတွေအတွက်ဒီသမုဒ္ဒိတရားပေါ်မှာမှတရားတရားထောက်ထားတာဆိုတော့ဗျာတော့သမယဇောဗျာတပါးတဲ့ထောက်နိုင်ခဲ့တာသူ့တပိုင်းတစ်လျှောက်လုံးနေပေါင်းဟာအိတ်ချီပြီးတော့ရှိနေပြီးတော့နော်တောင်းချီပြီးရှိနေပြီးတော့အဲ့ဒီထောင်းချီတောင်းချီသိချီချီဒီအရိယတေသတရားကိုဘယ်သူမှမခေါ်နိုင်ခဲ့ဘူးအဲဗုဒ္ဓဖော်ခဲ့တယ်လိုခဲ့တဲ့နေ့နဲ့ထောက်ခဲ့ရတာနော်ဗုဒ္ဓဗျာဖော်ခဲ့ပြီးနောက်သူမရှိတဲ့နောက်ကျတော့တခါအဲခုန်ကြီးကနေပွဲပြီးပါလားဒီအရိယတေသတရားလည်းအပြောက်ခံရတယ်ဘယ်လိုအပြောက်ခံရလို့ဖြစ်တော့ဒီပရမတ်တရားတွေကနေပြီးတော့သမုဒ္ဒိတွေကိုလုံးသမုဒ္ဒိကနေပြီးအရိယတရားလုံးအောင်ဟုတ်သမုဒိယနေပြီးတော့အရိယတရားကိုသူ့မတက်တာမတက်တတ်တော့ဘာလို့ဆိုသမုဒိယနေပြီးတော့ပြန်ဖြစ်တာပရမတ်ကြီးကိုပြန်ဖြစ်ပရမတ်ကြီးပြန်ဖြစ်တော့ဟောသဘောတရားတွေသူကအကြောင်းကျူချာတာတော့ဗျာအဲ့လိုနဲ့သူတို့ဟာတော့ဗုဒ္ဓဘုရားရဲ့ညွှန်ပြချက်တွေမဟုတ်တော့ပဲနဲ့သူတို့ခေါင်းကြီးတွေရဲ့ညွှန်ပြချက်ပဲဖြစ်တော့တယ်ဒါထေရဝါဒဘာသာလို့ပြောရတာပေါ့နော်ဗုဒ္ဓရဲ့ညွှန်ပြချက်ဆိုတော့ဗုဒ္ဓဘာသာလို့ပြောရတာပေါ့နော်အဲလိုမျိုးလို့ဖြစ်တဲ့အတွက်ဒါဘုန်းတော်ဟာခုဗုဒ္ဓဘာသာပဲဟုတ်တော်တယ်ပေါ့တော့အိုးထေရဝါဒဗုဒ္ဓဘာသာလို့ဆိုတဲ့သူကတော့ဗုဒ္ဓဘာသာမဟုတ်ဘူးဗျာလို့ဒါထေရဝါဒဘာသာပဲဖြစ်တော်တယ်လို့ထေရဝါဒဘုန်းကြီးတွေရဲ့ပြောဆိုညွှန်ပြချက်ပဲဖြစ်တော်တယ်တဲ့ဘယ်လိုပြောတာပေါ့နော်အဲအဲ့ဒါကတော့ဘိုးကဒီကိုနည်းနည်းဖတ်သွားတယ်ပေါ့အဲသမီးကိုအဓိကပြောချင်တာကတော့ဘုန်းတော်ရဲ့ဗုဒ္ဓဘာသာကခုနကပြောခဲ့တဲ့တရားရဲ့မတရားရဲ့တရားရာကြောင့်ဖြစ်ပွားတဲ့ဒီချမ်းလွတ်လပ်မှုရဲ့မတရားရာကြောင့်ဖြစ်ပွားတဲ့ဆင်းရဲဒုက္ခမျိုးတွေမှာအမျိုးအချက်၄ချက်ပေါ့ဒီချက်၄ချက်ကိုပဲဒါချက်လိုက်တဲ့အခါကျတော့ဒါပရိနိဗ္ဗာန်ဖြစ်လာတာပေါ့တရားဖြစ်လာတာပေါ့နော်အဲ့ဒီဒီမရောက်တော့ပဲနဲ့သမုဒိယနေပြီးတော့သမုဒိတွေကိုဖျက်လိုက်တယ်ဒါမရှိဘူးသူမရှိဘူးပုဂ္ဂိုလ်မရှိဘူးတ ত্ত্ব မရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးအားလုံးကတော့ရုပ်တ္တနတ္တတွေပဲဆိုဒါလည်းပရမတ်ကိုပြန်ပါဒီပရမတ်ကိုဥပဒေခါထပ်ပြီးတော့သူ့အကြောင်းနဲ့သူ့အကြောင်းနေနဲ့အကြောင်းနေရှာပြီးဆက်ဆက်ပြောတုံညရောက်တာအဲတုံညရောက်တော့ဘာမှမရှိတော့ဘာမှမရှိတာဗုဒ္ဓတရားပဲဆိုတော့သူကသူလုပ်တယ်တကယ်တော့ဗုဒ္ဓတရားဘာမှမရှိတာလည်းမဟုတ်ဘူးဗုဒ္ဓတရားဆိုတာရှင်းချမ်းတဲ့တရားပဲအဲ့တော့အဲ့ဒါကိုတော့ဘာတရားလို့ပြောလို့ဆိုတော့ထေရဝါဒတရားလို့ပြောပေါ့ထေရဝါဒဘာသာပေါ့နော်အဲ့ဒီထေရဝါဒဘာသာအဲ့လိုမျိုးလို့ဖြစ်သွားတော့အဲ့ဒီလိုစေဖျားဟိုးကြတဲ့ဒီဘေကလသုတ်တာနေပိတသုတ်တာနေရဘယ်လိုသုံးချပါလဲသုံးချလို့မရဘူးသုံးချတတ်တော့သုံးချတတ်တော့ဘာလို့နောက်ဘဝတွေကိုဟိတုပြာနေပြီးပြန်ယူချရတော့ဗျာဟိတုတွေကဒီလူတယောက်ဟာနောက်ဘဝလာတာအဲ့နောက်ဘဝကံနေပါလာတယ်ထိုးတာတွေလည်းဖြစ်ဖြစ်ပဲကောင်းတာတွေလည်းဖြစ်ဖြစ်ပဲထိုးတာတွေဖြစ်ဒုက္ခဒီဘဝမှာရတယ်ပဲကောင်းတာတွေဖြစ်ရင်ဒီဘဝမှာအဲဒါကောင်းမွန်တာတွေရတယ်ပဲဟောဒီလိုပြောတယ်ဗျာဆိုတော့ဒီကနေပြီးတော့လှုပ်တဲ့ဟာတွေကရောဖယ်ရပါလို့ဆိုဒီဟာတွေလှုပ်တာတွေကလည်းပဲဒီဘဝတော့မဖြစ်ဘူးသေပြီးတဲ့နောက်ကြာရင်နောက်ဘဝကြာရင်တော့ကောင်းတာတွေဒီဘဝမှာလှုပ်ရင်နောက်ဘဝကောင်းလည်းပဲသိုးတာတွေဒီဘဝမှာလှုပ်ရင်နောက်ဘဝမှာသိုးလိမ့်မယ်ဟောအဲ့လိုမျိုးလို့သူတို့ကဣတုဒီဟာနောက်ဘဝဝါဒနောက်ဘဝဝါဒကိုဒီထေရဝါဒဘာသာလက်ခံတော်တာအဲသမီးအဲ့ဒါဘိုးတို့နဲ့တွေ့တော့ဘိုးတို့ညာနေတော့သမီးကလည်းပဲအဲဒီညာကထားတဲ့ပြောက်ပဲနော်ပြောပါစေတော့လူမှုမှာဒါထိတ်တန်းတရားပညာရလို့ပြောရမှာပါဗျာနော်သူကသိပ္ပံပညာတွေဆိုတာသိထိတ်တန်းမဟုတ်ပါဘူးဗျာနော်လူမှုရဲ့ဒုနဲ့ဒုရဲ့အဆင်ပြေမှုအပိုင်းဆရာရဲ့ဒုရက်တွေအပိုင်းပညာရက်တွေဟာအဲလူမှုရဲ့ပညာရက်တွေကိုပြောရမှာပါဗျာနော်အဲလိုဆိုတော့သမီးတို့အဲ့ဒီပညာတွေကိုဒါတင်ကြားပြီးအလေးလာထားတဲ့ပုံစံဆရာအဲ့ဒီလည်းစိတ်လည်းဝင်စားရပါပဲပေါ့နော်စိတ်ဝင်စားမှလည်းပို့ပြီးတော့ပြီးသွားပေါက်ပြောက်ပါနော်အဲ့လိုဆိုတဲ့အခါကျတော့တကယ်စိတ်ဝင်စားနေအောင်ဆက်စစ်အကြောင်းကျိုးအကုန်ကြီးတာကြီးတွေဖြစ်ရလိမ့်မယ်ဗျာနော်အဲ့တော့အားပြရမလဲလို့ဆိုရှင်
တို့ဒီထေရဝါဒဘာသာကအကြောင်းကျိုးလိုက်လို့ကိုမရဘူးထေရဝါဒဘာသာကနောက်ဘဝကျမှဒီအကောင်းကျိုးတွေရမှာနောက်ဘဝတော့မကောင်းတာတွေဖြစ်ခဲ့လို့လုပ်ခဲ့လို့ဒီဘဝမကောင်းတာတွေဖြစ်နေတာလို့ဘလူလုတ်ပြီးတည်တယ်ပါတော့နောက်ဘဝကိုဘသူမှတွေးနေတာမဟုတ်ဘူးနောက်ဘဝလည်းဘသူမှတွေးနေတာလည်းမဟုတ်ဘူးအဲဘသူမှမတွေးနိုင်တဲ့ဟာတွေကိုဘာသာတိုင်းကနေပြီးတော့ပြီးဟိုထားတယ်ခေယံကလည်းပဲဘင်းတို့ဘုရားသခင်ရဲ့လူတော်တိုင်းလုပ်ရင်ကောင်းမြတ်ဖို့ရောက်ပါတော့ဘဝကြတော့ပါတကယ်လို့ပါဘင်းတို့ဘုရားသခင်ရဲ့ဩဇာကိုဖိလာပြီးတော့နေလို့ရှိရင်ဘင်းတို့တည်ရင်တော့နေရမင်းနဲ့ရှုတာဆရာမတော့ဘဝကြမှာဟုတ်လို့ဒီလိုပြောတယ်ပူဇော်ရတယ်ဒီနေ့ကောက်ပြောတာအေးဒီကလည်းဒီနေ့ကောက်ပြောတာဘာသာတွေဟာဘာသာတရားတွေဟာအကြောင်းကျိုးကိုမရှိတဲ့တရားတွေပြောကြတယ်အကြောင်းကျိုးမရှိတဲ့တရားကိုအာဒီသုတဝါဒလို့ပြောခေါ်တယ်ပေါ့နော်အကြောင်းကျိုးရှိရှိနဲ့ဟောတဲ့တရားစီတော့သာဟိတုကဝါဒလို့ပြောရမှာเนาะအကြောင်းကျိုးရှိရှိနဲ့ဗုဒ္ဓဘုရားကနေပြီးတော့ဒီဖောက်ပြန်တဲ့ပြောပြအနေတွေကိုအကြောင်းကျိုးရှိရှိနဲ့ဝေဖန်ပြတာဖြစ်တဲ့အတွက်ရဲ့ဝါဒကသာဟိတုကဝါဒပဲ။ဒါဖြင့်သူ့ရဲ့သာဝကပါတိတဖြစ်တဲ့သာဝကတွေရဲ့ဘာသာကလည်းပဲခြေရဝါဒတွေရဲ့ဘာသာလည်းအကြောင်းကျိုးမရှိဘူးလား။သူကလည်းအကြောင်းကျိုးတော့ရှိရှိအဲ့ဒီအကြောင်းကျိုးကသဘောတရားတွေကိုအကြောင်းကျိုးချတယ်တော့ဘာကျိုးပါဗျာဟုတ်တော့အဲ့တော့တကယ်တော့သူတို့အကြောင်းကျိုးချတာကအကြောင်းကျိုးရှားရပဲဟာကိုအကြောင်းကျိုးချတာမဟုတ်ဘူးလေတကယ်ပြုပြရပဲဟာကိုမှအကြောင်းကျိုးကိုရှားမှာဟုတ်လားဟောအဲ့ဒါကြတော့ကသူတို့သဘောကအကြောင်းကျိုးပါတာဖြစ်တယ်သူတို့ဟာအသုံးမချဘူးခုကိသိပ္ပပညာတွေတို့လို့ခုကိဒီဥပဒေပညာတွေတို့လို့အစစပညာတွေကတော့အကြောင်းကျိုးတယ်တဲ့တဲ့မှာအကြောင်းကျိုးအနေတွေဖယ်ပြီးတော့လှုပ်ထောင်သွားလို့မရဘူးလှုပ်ထောင်သွားရင်အားတဲ့လူကပဲလက်ခံပါပဲအားတဲ့လူကတော့အကြောင်းကျိုးနဲ့မညီဘူးဆိုတော့ထပ်ပြီးတော့ပဲရာယုတ်တက်ကြပါပဲလို့ပြောပါပါတော့အဲ့တော့ပြောမစွေရဲ့လောကကြီးကတော့အကြောင်းကျိုးပဲရှိလို့သွားနေပြီအဲကိုယ်ပဲတဲ့ဘာသာတရားအကြောင်းကျိုးနဲ့ကင်းတဲ့ဟာဖြစ်နေတယ်ဆိုတော့အဲ့ဒါကတော့ဖြစ်မကြိုက်ပါဘူးလို့ပြောပါပါတော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အကြောင်းကျိုးရှိရှိနဲ့လက်ခံတပ်ခွေရတဲ့တဲ့တကယ်ကိုပဲဒီရှိဘဝတောင်ဘဝမပါတဲ့ဗုဒ္ဓဘာသာပေါ့နော်တကယ်ဗုဒ္ဓဘုရားသူ့ရဲ့ဟောကြားချက်ထဲမှာရှိဘဝတောင်ဘဝမပါဘူးတတို့လေးတောင်မပါဘူးဒါပေမဲ့အကုန်လုံးပါတယ်လို့ကိုဖြစ်တယ်ခင်ဗျာဥပါဒကုပဲအဲဘင်္ဂလာတုတ်ပဲကြည့်ပါဦးနော်ဘာဖြစ်လဲဆိုပတိရူပဒေသာဝါသောသဥပိ္ပကတဗုဒ္ဓတာနဲ့ဆိုမယ်ဥပိ္ပကတဗုဒ္ဓတာဆိုကောက်မှုကိုလက်ဦးရမယ်လို့ပြောတာဥပိ္ပလက်ဦးရမယ်ပေါ့ဗျာကတဗုဒ္ဓတာပြုခဲ့ဘူးရဲ့ကောက်မှုဟာကိုယ်ကကောက်မှုလက်ဦးထားမှတင်္ဂလာရှိတာလို့ပြားပြောတယ်အခုကတော့ကောက်မှုလက်ဦးထားတယ်လို့ရှင်းဘွားကကောက်မှုတွေရှိမှတင်္ဂလာရှိတာတဲ့ဟောဒီလိုပြောပြီးတယ်ကျောင်းဒီဘုရားရဲ့ဟောကြားချက်တရားတွေထဲမှာရှင်းဘွားတွေချက်နောက်ဘွားတွေချက်ဒီဘဝမရရအောင်အနှက်ဖွင့်။နောက်ဘဝမရရအောင်အနှက်ဖွင့်တဲ့အတွက်ဟောဘုရားရဲ့ဟောကြားချက်ဖြစ်တဲ့တရားတွေအားလုံးပဲ။ဒါအပြည့်ပြည့်အပြည့်ပြည့်ဖြစ်ကုန်တာလို့ပြောရမှာပေါ့နော်။အဲ့တော့တတ်နိုင်သမျှဒီဗုဒ္ဓဘာသာကိုတကယ်ပဲချင်းကပ်နိုင်ခြင်းတည်းဆိုရင်ကိုတကယ်လည်းပဲမသိရတယ်လက်လမ်းမမီခဲ့။ခြေဘဝနောက်ဘဝပြောကြားချက်ဆိုတဲ့ဟာလေးတော့ဖြစ်လက်လွတ်ပါလို့ဆိုပြီးဟောတူကိုလည်းပြောရမှာတော့အဲပြောလို့ဓာတ်ထောင်နေဖို့ဆိုတော့အတော်တော့ခဲရင်ပါเนาะတော်တော့ကိုတော့ခဲရင်ပါလေဘုံလည်းပဲအများကြီးခဲခဲ့ပါဘုံကဘယ်လိုလုပ်တော့ဆိုတော့ဘယ်လိုလုပ်ပြီးတော့ဒီနောက်ရှိဘဝနောက်ဘဝတွေသွန်းလွန်နိုင်လာတာလေလို့ဆိုတော့ဘုံကအဲ့လိုပဲစိတ်ကိုထိတ်ရားထုတ်တာမဟုတ်ဘူးဓာတ်ထဲတွေမြူထဲတွေမတွားကျင်လို့စိတ်ကိုထိတ်တော်ထဲကိုစိတ်ကြည့်ချက်စိတ်ကျင်ဘုံကိုထိတ်တာအဲ့ဒီစိတ်ထိတဲ့အခါကျတော့တိကကြီးသွားကြီးသွားတဲ့အခါကျတော့အဲကိုကြောက်တာလည်းမရှိတော့မမောတာလည်းမရှိတော့ဖြေးတာတော့ကြောက်လို့ကြောက်တတ်ပါတယ်မမောစရာတွေ့လည်းမဲလည်းမမောတတ်ပါတယ်ဘုဒ္ဓစရာတွေ့လည်းဘုံလည်းဘုံတီးတတ်ပါတယ်ချစ်ကြည်စရာတွေ့လည်းချစ်ကြည်တတ်ပါတယ်ဟောအဲ့လိုမျိုးလိုနေထိုင်လို့၃လနှစ်လောက်ရှိလာတဲ့အခါကျတော့ဘယ်လိုဖြစ်တော့ကြောက်တာတော့မက်တာတော့ဖြစ်တာတို့မဟုတ်တာတို့ကမလာတော့ဘူး။ဟာကရရကြီးဖြစ်တယ်။ဒီရထရကကောင်းလိုက်တာပေါ့။ဥပမာဒ
ထလက်တဲလေးတဲ့နေနေလဲထလက်တဲလေးတဲ့နေနေရတာလေမွေးလေရောညာမျက်ပင်လေးအောက်မှာနေနေဆိုမျက်ပုတ်ကလေးအောက်မှာနေနေရတာလေချမ်းသာနေတာပဲတဲကုံလေးပေါ်မှာနေနေလဲတဲကုံလေးပေါ်နေနေရတာလေချမ်းသာတာပဲသောင်းကြီးပင်လေးပြီးပြီးနေနေလဲသောင်းကြီးပင်ကြီးအောက်နေနေရတာလေချမ်းသာတာပဲဘယ်လိုပြီးပဲကိုယ်ပျော်ပွေ့ချမ်းမြေ့နေရဆိုတော့တရားရတာဒီမှာပဲဟောကိုဒီလိုထင်လာတယ်ဘယ်လိုဆိုရင်ဘင်းတရားရတာလို့ထင်နေမင်းဗာတရားအားထုတ်လို့လဲလို့ကိုယ့်ကိုယ်ပြန်မေးဟိငါလည်းဘာမှအားထုတ်ဘာမှအားမထုတ်ပဲနဲ့မင်းတရားရတယ်လို့ဆိုတော့ဖြစ်ပါမလားကွာတကယ်တော့တရားရတယ်လို့ဆိုတာပြောကြည့်တော့အားထုတ်တာကိုမင်းပြတကယ်လို့မှဒီရောက်တယ်ဆိုဒီရောက်အောင်လာတယ်လားမပြအဲလမ်းမပြနိုင်ဘဲနဲ့ရောက်တာတာဘယ်ကနေချင်းနေလို့တော့မင်းဟာအားဘူးပေါ့အဲ့ဒီလိုနဲ့အာငါဒါတရားရတာမဟုတ်ဘူးလို့ကတော့ငါမလုပ်နိုင်ဘူးလို့ဆိုတဲ့ကဲဒီလောက်တော့မင်းတရားရတာလို့ချင်းချင်းရင်မင်းလို့တရားရကြတဲ့သူတွေလည်းတူတဲ့ဒီဖြစ်မှာပေါ့ဟုတ်ဆိုမင်းကဘာမှအမထုတ်ခွင့်နဲ့ရနေတာပုပ္ပုတ်တွေပုပ္ပုတ်တွေကဒိဋ္ဌတထဝကရှိတယ်လို့ဘာမှပြောပါအဲ့ဒီပုပ္ပုတ်တွေကတရားအထုတ်ကြရတာတရားအထုတ်ကြရတာအဲ့တော့သူတို့ငားတဲ့တော့ရလေဦးမယ်ငားလို့ပဲရပါပဲသူတို့ဒီသွားပြီးတော့ဒါပြေးလာတော့သွားပြီးပြေးလာလိုက်တာခေါင်းပြစ်တဲ့အဲ့ရိတ်တာတွေသွားသွားပြီးဒီကလာအရှင်ဘုရားတို့ဒီတပည့်တွေရောက်လာပါတယ်ဗျာပြီးတော့တရားအရှင်ဘုရားတို့ဒီဟာအထုတ်ချင်လို့လာတာမဟုတ်ပါဘူးဗျာအရှင်ဘုရားတို့ဘာရနေတယ်လို့ဆိုတာလေးကိုနားကြားချင်လို့လာတာပါဗျာအရှင်ဘုရားတို့ရနေတာကလေးပဲပြီးတော့ဟောကြားပေးပါဗျာပြီးတော့จิตသုံးဖို့တရားကိုဟောကြားမပေးပါဘူးဗျာလို့အကျိုးကလည်းအဲ့လိုပဲတောင်းပါလိုက်တောင်းပါတဲ့အခါကျတော့သူတို့ကလည်းတရားပဲပြချင်တာသူတို့ရတဲ့တရားကိုမပြောချင်ဘူးဒါပေမဲ့လို့ကိုယ်တောင်းပါတာကအထက်ထက်ဆိုတဲ့အခါကျတော့သူရတဲ့တရားပြောရတော့တာပေါ့ပြောတဲ့အခါကျပါ။ဩအာဒါဒီဒါနဲ့လေခတ်တူတူပါပဲပေါ့လေ။ဒီကွဲတာတွေကလည်းကွဲပြီးနေတယ်။အဲ့ဒါဘယ်လိုလဲဆိုပြီး။တကယ်တော့ဒါတွေတော့တရားရတာမဟုတ်ဘူးပေါ့။မဟုတ်ရဲ့ဘာရတာတုံးလို့။ဘာရတာလို့လည်းမသိဘူးပေါ့။အေးသူတို့ရတာဘာရတာလို့မသိဘူးလို့ဒါတော့ထားတော့လို့။နင်းရတာဘာရတာလို့ပြောသား။ကိုရတာတော့ဘာရတာလို့မသိဘူးဗျ။ကိုရတာတော့ဘာရတာလို့မသိတော့ဒါတော့မကြိုက်ဘူးလို့ကိုရတာတော့ဘာရတယ်လို့ဆိုတော့သိပါကိုကြိုက်မှာဆိုပြီးတော့အဲ့ဒါပြန်ပြီးတော့ကုတော်ကြောင့်ပြန်ပြီးကြလားဒါဘာသိနေတာတုံးလို့ပြောတာကိုဆက်ပြပဲဆိုပြန်ဆန်းပြတယ်ပြန်ဆန်းပြတဲ့အခါကျတော့မှဒါသိတာကဖြစ်ဘာမှမရှိတာသိတာဟုတ်ဘာမှမရှိတာလို့လည်းရှိလို့လားဟာပေါ့ဘာမှမရှိတာရှိလို့မို့တော့မှဒါသိနေပြီတဲ့ပဲအော်မရှိတာမရှိရဲ့အားပဲတိပါတော့တိတယ်ဆိုတာအာယုရှိလို့တိတာဘာမှမရှိတာကအာယုဖြစ်နေရှိလို့ပေါ့ဆိုပြီးတော့ဟောအဲ့လိုပဲဒါဒီလိုက်တဲ့အခါကျတော့ဟုတ်ပြီဒီလိုဆိုရင်အဲ့ဒီဘာမှမရှိဘူးဆိုတဲ့အာယုကဘာအာယုတော့ဟောအာကာသပေါ့လို့တော့သုံးပြဖြစ်တာအာကာသဆိုဘာမှမရှိဘူးလို့ဟောဒီနားလေးအာကာသလေးရှိတယ်ဘာမှမရှိဘူးဟောဟုတ်တယ်လို့ဘာမှမရှိတာလည်းပဲရှိတာဘာမှမရှိဘူးဆိုတာရှိလို့လားဘယ်လိုအတိရဲမှာဘာမှရှိတာကိုသိတာ။ဟောဒီလိုဆိုရင်ဒီအာကာသအာယုဆိုတာသိတဲ့စိတ်ကအာကာသစိတ်ပေါ့။အာကာသဒိသယေနစိတ်တံဝိညာဉ်ဒိသယေနစိတ်တံနဲ့ငါတို့ကအကျိတ်တထောင်ဝကကျတော့ပြီးတော့ရုပ်ခဲ့တဲ့သူတွေဆို။အိုးဟုတ်တော်ရဲ့အာကာသဒိသယေနစိတ်ဆိုတာရှိတယ်။ဒီအာကာသဒိသယေနစိတ်ဆိုတာတကယ်တော့လို့ဒါတရားစိတ်မဟုတ်ဘူးပဲ။အလောကီစိတ်ပဲဒါအာယူပါလောကီစိတ်ပဲအာယူပါစိတ်ပဲအဲ့ဒါတည်တဲ့ခါကျတော့ဘယ်လိုဆိုရင်ဒါအဲ့ဒါကိုလှုပ်တော့တော့တည်တယ်ထားလှုပ်ပြီးတဲ့နောက်ပိုင်းမှာတည်နေရတယ်ဘာလို့တည်တာလှုပ်ပြီးတဲ့နောက်ဘယ်လိုတည်လို့ဒီအာကာသကိုတည်ပြီးတဲ့နောက်ပိုင်းကျတော့အရာတွေကိုအကုန်လုံးအာကာသချလို့ရတယ်ဝတ်ထားတဲ့အဝတ်ကိုအာကာသချအဝတ်မရှိဘူးဟာအဲဝတ်မရှိရင်နိမဘာဝတ်တယ်အော်ဝတ်တော့မရှိဘူးဝတ်မရှိဘူးသူရယ်ဘယ်လိုရှိတာလဲအတိုက်ခြေပင်ကလည်းအဝတ်မဟုတ်ဘူးအဖောက်ခြေပင်ကလည်းအဝတ်မဟုတ်ဘူးဒီခြေပင်နေတပင်းကျော်တပင်းကျနဲ့ပြက်ထားတာဟုတ်ပဲအဝတ်လို့ပြောရတာပဲအဝတ်ဆိုတာခြေပင်နေရဲ့ဒါသူ့ပေါက်ပြီးရက်ထားတဲ့ဓာတ်ပဲဝတ်မရှိပါဘူးဒါပြင်အဝတ်တွေမရှိတာလားပြောအာနေနေတဲ့ကြောင်းအောင်ရှိလားတိုင်ကလည်းကြောင်းမဟုတ်ပါဘူးတားကလည်းကြောင်းမဟုတ်ပါဘူးအဲ့ဒီတိုင်းဒီနေ့မပါပဲနဲ့လေကြောင်းအောင်လည်းမဖြစ်ပါဘူး
ấy rồi rồi đi đây đi đá đá đi lại cháu một hộp được rồi ô cháu thì làm chịu về nhà họ cháu lại ăn cả tạp phòng ú cả lại ăn cả tạp phòng cố cố ý lại về yêu đi rồi ta đi rồi cháu đi rồi sao vậy ta một hộp về được rồi ô cố qua lại cố biểu ta mới chịu phiền rồi ô ấy lúc gì đấy cả giờ ô ô ta đi ha yêu bây giờ nó ai bảo quý bé đi về ô ấy là đi vào đấy à đó chỉ cả đó ăn cả cái gì làm được ăn cả cái quý bé làm được အာဂတဝိဘ္ဗမတိရတယ်မကပဲနဲ့အဲ့ဒီအာဂတဝိဘ္ဗကိုမြမာတွေပဲဖြစ်နိုင်တာငါတို့လူမဖြစ်နိုင်ဘူးလို့ဒါလည်းပေရပြောထားတယ်အခုငါဘာဖြစ်တယ်ငါဘာဖြစ်တယ်ဆိုတာတကယ်မဟုတ်လို့လားအာတကယ်ကိုဟုတ်တာပေါ့ငါဘာဖြစ်အဲ့ဒါဆိုငါဘာလူဘာမဖြစ်ကောင်းဘူးလို့ဆိုတာတကယ်မဟုတ်လို့လားအာဟုတ်လို့ဒါလည်းရေးထားတာပေါ့လူဘာမဖြစ်ကောင်းဘူးလို့ဆိုတာကဲဒါလို့ဆိုဘယ်နဲ့လုံးမထုံးဘူးဆက်လိုက်ကြည့်ရပါပေါ့တော့ก็นี่จู้ซาบิอี้တော့ဘယ်လိုညှိဘူးလို့ဆိုတော့ဒါလို့ဆိုရင်ဒီအာကာသဝိဘက်ကပြမာမာမဖြစ်တာပဲ။ဒါအာကာသဝိဘက်ဖြစ်ပြီဆိုရင်ဒါပြမာဖြစ်လို့ပေါ့။ဩဒါလို့ဆိုရင်ငါပြမာလားလို့အဲ့ဒီလိုမျိုးလို့ကိုယ့်ကိုယ်ကိုပြမာဆိုတာဘယ်လိုအကောင်ပဲ။ဒီမပြမာဆိုတာဘယ်လိုအကောင်ပဲ။သာမတေဝတာဆိုတာဘယ်လိုအကောင်ပဲ။ဟောဓာတ်တွေလည်းသိပယ်တွေလည်းသိနေရာတွေလည်းသိအကုန်လုံးပြီးတော့ဟာသုံးတဲ့ဘုံတော့ငါသိသွားပြီဟာဝေဘာတက်သွားပြီဒါလို့ဆိုရင်အေးဒီသုံးတဲ့ဘုံကဘောဖျားမဟုတ်ဘူးလို့ဖျားကသုံးတဲ့ဘုံမဟုတ်ဘူးလို့ဖျားသုံးတဲ့ဘုံကလွတ်မြောက်ရာဒီသောတပတ္တိမဲ့သက္ကရာဂမိမဲ့အစရှိတဲ့အရိယာပုဂ္ဂိုလ်ကိုခေါ်တာလို့ဒါလို့ဆိုရင်အရိယာတရားငါရချင်တယ်အရိယာတရားဟောသူဘသူရှိတော့တင်တော့ဘယ်ဘုန်းကြီးမှမရှိဘူးဒါလို့ဆိုရင်အရိယတရားကိုဘယ်မှာရမလဲ။ဘုရားကြီးပါပဲရမှာပဲ။အဲဘုရားကလည်းပရိနိဗ္ဗာန်ချပြီးအကြာသွားတယ်။အဲ့တော့ငါဘယ်လိုလုပ်ပြီးတော့ငါရတော့။ဩဘုရားကသူပြောခဲ့တာရှိတယ်လို့။သူ့ကိုကိုရမှာပေါ့ပဲ။သူမရှိတဲ့နောက်မှာဆိုရင်သူဟောခဲ့တဲ့တရားကိုကိုကိုရမှာလို့ဆိုတဲ့ခါကျတော့ဒါလို့ဆိုရင်သူဟောခဲ့တဲ့တရားကိုပဲကိုကနေပြီးတော့စာရိပုတ္တရာမှာရှိတယ်လို့ဆိုတော့အဲ့ဒါကိုပြန်ပြီးတော့ရှားမှာပေါ့။ကြရတဲ့ခါကျတော့ဘေဟာအရိယတရားမှန်လည်းမသိပါဘူး။မင်္ဂလာတုံလည်းအရိယတရားပဲ။ဝိဒတုံလည်းအရိယတရားပဲမသိဘူး။သဘာဝကဘောဓနာတုံလည်းအရိယတရားပဲ။အဲဒါဓာတ္တလက္ခဏာတုံလည်းအရိယတရားပဲမသိဘူး။မသိပေမဲ့လို့လေဒါတွေကိုအမျိုးမျိုးခါတဲ့ဝေခံပြီးကြည့်တဲ့ခါကျတော့တနည်းအားကြတဲ့ခါကျမာတွေ့လို့ဆိုတော့ဒီပုဂ္ဂိုလ်ကြီးတယောက်ကအဲသူ့တပည့်တွေ400လောက်ပြားနဲ့တွေ့ရချင်ပါပြားကိုသူနှုတ်ထက်အာရှင်မရမတွေ့ရတာကြာလာပြီညာတော့ပါပြားပေါ့အဲအဲ့လိုမျိုးလို့နှုတ်ထက်ပြီးနောက်ပိုင်းကျတော့သူမိဘတစ်ခုမေးပြသေးပေါ့ရှင်မရနဲ့တွေ့တော့ပါဆိုတော့ပြေးပါဗျာတဲ့ဆရာပြောတော့ရှင်မရရဲ့အယူဝါဒကတ ত্ত্ব ဝါတွေသိပြီးတော့ဖြစ်တယ်ဆိုတဲ့ဟာကခေခဏလားလို့ပြောရတယ်ဗျာဟိုလေအဲ့ဒီစကားငါပြောတော့မပြောဘူးလို့ခေါင်းပြားပြန်ပြောလိုက်အဲ့လိုစီသတ္တဝါတွေသိပြီးတော့မဖြစ်ဘူးဆိုတဲ့ဟာကလားဗျာဆိုတော့အဲ့ဒီစကားလည်းအာမပြောပါဗျာနဲ့ဗျာဗျာပြောတယ်ဗျာဗျာပြန်ပြောပြီးတဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်ကြီးဟာဗျာကိုချီးမွမ်းတော့တာဗျာချီးမွမ်းတဲ့ခါကျသူ့တပည့်တွေ3,500နေပြီးတော့အာဆရာကြီးရတယ်အလိုက်လျားစကားပြောတဲ့သဘောနဲ့ဗျာချီးမွမ်းနေတာပဲပေါ့တကယ်တိုင်းဆိုဖြင့်ဗျာဖြင့်သူမယူသူမယူသူမယူတဲ့ကြီးလည်းပြောတာလေဘာချိပွားစရာရှိလဲလို့သူတို့ဆရာကိုသူတို့ပြန်ကဲ့ရတော့ကဲ့တဲ့အခါကျတော့သူတို့ဆရာဟာငါတပည့်တွေတော့တည်ဦးလေဒါပဲတည်တာတကယ်ကြတော့သိပြီးနောက်ဖြစ်တယ်လို့ဆိုတဲ့စကားမျိုးကိုငါမပြောဘူးလို့ဆိုတော့ဟုတ်တာပေါ့စကားပြောတယ်ဆိုတာရှိတာပါပြောရတာဥပဒီလိုရောပါနိုင်ရှိတယ်ဆိုနိုင်ရှိတယ်လို့ပြောရတာပေါ့တော့အဒီလိုရောပါဖုတ်တယ်ရှိတယ်ဆိုဖုတ်တယ်ရှိတယ်လို့ပြောရတာအဲ့တကယ်တော့အဲဒီဓာကြီးကပြက်သွားရဲ့အဲဒီခါလေးငရေလာသွားသလားလို့ထင်တယ်အတားပြောကြမဟုတ်ဘူးလို့ပြောပါတော့ခေါ်လာဗျာဆိုလိုတာကတော့တကယ်ကိုတိတာမဟုတ်တဲ့ဟာကြီးကိုပြောကြမဟုတ်တာကြီးကိုမပြောရဘူးလို့ဆိုတာဒါအမှန်တရားပဲသိပြီးတော့ဖြစ်တယ်လို့ဆိုတာကိုငါမပြောဘူးလို့ဆိုတာအမှန်တရားသိပြီးတော့မဖြစ်ဘူးလို့ဆိုတဲ့အယူဆကိုငါမပြောဘူးလို့ဆိုတာလည်းဒါလည်းအမှန်တရားအော်ဒီဖန်တရားတွေကိုပြောဆိုဗျာပြောတာပဲလို့ဆိုတာမျိုးသိသွားတာပေါ့နော်အဲ့ဒါသူမျိုးတို့လည်းစစ်စားပါလို့ပြောရမှာပေါ့နော်
တပီတို့လုံးသမျှလုပ်ငန်းတိုင်းဟာတကယ်ပြီးတော့ဗာအကျိုးလေးတွေကိုပျောက်ဖို့ပြီးလုပ်တာပါပဲဗျာတော့အခုဒီမှာအာတပီတို့ရဲ့အာတော်ကြီးဖာကြီးဖြစ်တယ်အာတော်ကြီးပြောတယ်ပြီးတော့တို့ကားလေးနဲ့လက်ပူတော်မှာမောင်းပေးမောင်းပြီးပို့သူရှိလို့ပါတယ်ဟောတပီကလည်းပို့တာပါဘာဖြစ်လို့ပို့တာလဲဆိုတော့ဖိတ်ပြပြချက်ဘူးစိတ်မပြတ်ချက်ဘူးဟုတ်တယ်လားနော်သူဖြစ်ချင်တာလေးကိုငါလည်းလျော့ပေးလိုက်လို့ဖြစ်သူတို့တွေကတော့တလည်းမိတ်ဖြစ်ဖြစ်တာပေါ့တဲ့ပြီးတော့ပါအကျိုးပျော်ကိုတာပေါ့နော်ဒါတော့ဘဝတော့ရီမပြီးတော့ပို့တာပို့ပါဘူးဗျာနော်အဲ့ဒါလိုပါပဲဘယ်လို့ပြလဲဆိုင်တဲ့လူတွေလဲဆိုင်တာလဲသူသွားရခြင်းကိုဆိုင်တာပဲပဲဆိုင်တဲ့လူတွေပဲဆိုင်တာလဲသူပဲရခြင်းကိုဆိုင်တာပဲရေဝဲထားတဲ့လူတွေရေဝဲထားတာလည်းပဲရေရောက်တဲ့အခါမျှရခြင်းကိုဒီပြစ်စုံပါမှာဖြစ်ပွားမဲ့အကျိုးတရားကိုပဲရတဲ့ဟာကိုကြည့်ကြည့်ပြီးတော့လောက်ကြတာပါဗျာ။မမြင်ရတဲ့အဲ့ဒီနောက်ဘဝဟာကိုကြည့်ကြည့်ပြီးလောက်တာရှိပါဘူး။အဲ့ဒီနောက်ဘဝကြည့်ကြည့်ပြီးလောက်တာကတော့အဲ့ဒီထေရဝါဒဘာသာကပုံကိုယ်ကြီးလက်အောင်ပါလုံးလောက်ကြတာလောက်ပဲရှိတယ်လို့ပြောရမှာကြာတော့အဲ့ဒါကတော့နောက်ဘဝတွေလည်းကြည့်ပြီးလောက်တာပါနော်။အဲ့တော့အဲ့လိုမျိုးလို့သူဟာဘလို့ကိုလိုးလာတာပေါ့နော်။အဲ့ဒါကိုတွေ့လာတဲ့အခါကျတော့ဗာအာဂရုပြားကကြည့်ဘဝတော့ဘဝတွေမပြောဘူးတဲ့လားလို့အော်တယ်အော်တော့ဟောသူစားရသဘုတ်လည်းစားဘူးအပုတ်30 30တွေကန်းစေတော့ကြာကိုတိတာလောက်တွေ့ရတော့ကြာအခုအဲ့လိုကြီးပြောတယ်ဘယ်လိုဆိုတော့လို့တကယ်တော့ဘုရားတော့ဘဝရှိဘဝတွေမပြောတာသိကြတယ်ဟာသိသွားစားလို့ပဲလို့တိတိချာချာသိသွားပြီလို့ဆိုတဲ့ခါကျတော့အဲ့လိုဆိုရင်ငါတို့ဖျားကိုသိထားတာကရှေးဘွားတွေနောက်ဘွားတွေသိထားတာငါတို့ဖျားကိုယ်တိုင်ကကိုကရှေးဘွားတွေနောက်ဘွားတွေကိုတို့ပြောဆိုနေတယ်လို့တို့သိထားတာတို့ကိုအဲဆုံဆုံးပါနေတယ်ဆိုတာတို့နောက်ဘွားကောင်းအောင်လို့ကြားဆုံးပါတာလို့တို့ကဒီလိုသိနေတာတကယ်လို့တို့ကိုနိဗ္ဗာန်ရောက်အောင်ဆုံးပါတယ်ဆိုတာနောက်ဘွားကိုမဖြစ်တော့တဲ့အဖြစ်ကိုရောက်သွားအောင်တို့ဘုရားဆုံးမကြလို့အဲ့လိုမျိုးလို့ဆုံးမတာတွေဟုတ်တယ်ပြေတို့ဘုရားရှင်းဘွားနောက်ဘွားခံယူတဲ့ဘုရားပဲပေါ့လို့ဟောအဲ့လိုမျိုးလို့သိတဲ့ခါကျတော့အဲ့ဒါတွေမဟုတ်ဘူးဟောအဲ့လိုမျိုးလို့သိသွားတဲ့ခါကျတော့တောင်းပြီဒီလိုဆိုရင်အဲ့ဒီရှင်းဘွားနောက်ဘွားကိုတို့ဘုရားမခံယူဘူးလို့ဆိုတာသိသိချာချာသိပြီဆိုရင်ဒါလည်းမခံယူနဲ့တော့ဟောလို့ဆိုငါရဲ့ရှင်းဘွားနောက်ဘွားခံယူထားတာကအဲ့လိုဘုရားကိုအကြောင်းပြုတာအဲ့လိုဆိုတော့ငါခံယူထားတဲ့ဟာကငါတို့ဘုရားခံယူဘူးလို့ဆိုရင်ငါဘုသူ့ကိုပြီးပြီးတော့ကျေးဘွားနောက်ဘွားခံယူရမှာတူဘုသူ့ကိုပြီးပြီးခံယူရမှာတူလို့ဆိုတဲ့အခါကျငါမိကြရလည်းမရှိတော့ငါနဲ့ငါခံယူတာဖြစ်တော့မှာပေါ့လို့ဒါလို့ဆိုရင်သူကပြောပြစေတော့အဲပြောပြစေမျက်စိနဲ့ပါတာဖြစ်မှာပေါ့လို့ကိုယ့်အကူသွားနေတယ်ဆရာမရှိသမားမရှိအဲ့တော့ငါတို့ဘုရားနောက်တော့ငါလိုက်ကိုလိုက်ဖြစ်တယ်။အဲ့ငါတို့ဘုရားနောက်ကိုငါလိုက်မယ်ဆိုရင်ငါတယောက်ထည့်လိုက်ရပါကြလို့။ငါဆရာဥပဒေဆရာလည်းလိုက်။နေဒီဆရာလည်းမလိုက်။တပတ်ဆရာလည်းမလိုက်ဘူး။သာသူရဲ့ဘိုးတွေဘွားတွေလည်းမလိုက်ဘူး။သူတို့လိုခွာပြီးကြလား။ငါလိုက်သွားမယ်ဆိုရင်ငါတို့ဘုရားကပြိဋ္ဌိဗံစာပြီးပြီ။ငါတို့ငါတယောက်ထည့်ချက်မယ်เออชีวะนาวะตาไม่ရှိဘူးဘာမခံယူဘူးလို့ဆိုတာငါတယောက်တည်းဖြစ်ငါတယောက်တည်းဖြစ်ရဲ့ငါတော်ရမလားပေါ့ငါတိသုံးဘောတွေကလည်းငါပြည့်ကြပါငါကိုယ်ွယ်တဲ့တကားတကမတွေလည်းငါပြည့်ကြပါဖြစ်ချင်ဖြစ်ပါအန်ဆရာကိုယုံပြီးတော့ငါလောက်ပါအဲ့တော့ဘုရားကိုယုံပြီးတော့အဲ့ရှင်းဘောနာဝါကိုဘုရားပြည့်ခဲ့အဲ့လိုဘုရားကိုယုံပြီးပြည့်လိုက်တဲ့အခါကျတော့ငါတော့ဘာပြည့်လာလဲဆိုတော့တခါချက်ပြီးစဉ်းစားတာငါအခုကောင်းတာတွေလုပ်လုပ်တာတွေရဲ့အကျိုးတွေကနောက်ဘဝကျမှအကျိုးရမှာလို့ထင်ခဲ့တာအခုနောက်ဘဝကလည်းကိုယ့်ရဲ့ခံယူချက်ထဲမှာမရှိတော့ဘူးလို့ဆိုရတဲ့ကြတော့ငါအခုကောင်းတာလုပ်တာဘာအကျိုးရလို့လဲဘာမှအကျိုးမရှိဘူးလားဟာအကျိုးမရှိပဲနဲ့တော့ဖြစ်ပါမလားပေါ့ဒီလိုဆိုရင်ဘာအကျိုးရှိတော့ဘာအကျိုးရှိတယ်လို့လည်းမပြနိုင်ဘူးရင်းတော့နောက်ဘဝမှာအကျိုးရမှာလို့ပဲပြကိုယ်တော့ဘဝမှာအကျိုးရမှာလို့လည်းပြနိုင်တော့ဘူးဆိုတဲ့ကတော့အခါပြန်ပြီးတော့အသေးစိတ်ကြည့်ရမှာပေါ့အသေးစိတ်ကြည့်တဲ့အခါကျတော့ဩငါကောင်းတာတွေလုပ်တဲ့အတွက်
ငါလည်းကောင်းတဲ့သူတယောက်လို့သူကနေအတိအကျကြတာ။အဲ့ဒါငါရဲ့ကောင်းလို့ပဲပေါ့။ဟောဒါလည်းတိကျ။အဲ့ဒီကနေပြီးတော့မှပဋိစ္စသုပ္ပါဒ်ကိုဘိုးရဲ့အတိလည်းရောက်သွားတာလို့ပြောရမှာပေါ့နော်။ပဋိစ္စသုပ္ပါဒ်ဆိုတာဩခင်ဗျာလောက်တာပါဖြစ်ဖို့အတွက်လောက်တာပါဖြစ်တာတော့ခင်ဗျာလောက်ခဲ့လို့ဖြစ်တာလို့ဆိုတဲ့ဟာမျိုးလေးကိုရောက်သွားတာပေါ့ဗျာ။အဲ့အဲ့လိုမျိုးလို့တိတော့ဟာဒါတော့တရားပဲဆိုတော့ဒါအတိလေးဟာတော့အစနာပြုလာပြီဆိုပြီးတော့ဖြစ်လာတာပေါ့နော်။တဖြည်းတဖြည်းနဲ့နှစ်တွေကြာလာတဲ့အခါကျတော့ဆရာဟောပြတဲ့အဖြစ်ကိုနည်းနည်းကြောက်သွားတာလို့ဘယ်လိုပြောရမှာလဲနော်။အဲ့တော့ဟိုးပြောတဲ့စကားလည်းသိရှည်သွားပါပြီ။နားတွေလည်းအစောကြီးရတော့ပါပြီလို့ပြောရမှာနော်။အဲ့တော့တမီးတို့ရေအဲ့ဒါတွေ့တုံးလေးကိုပြောတာကတော့တကယ်မေတ္တာရှိတာအပြည့်နဲ့ပြောတယ်လို့မှတ်ပါနော်။ဆိုလိုတာကတော့ဖြစ်တကယ်ကိုပဲဟိုလွတ်မြောက်စေခြင်းနဲ့နိဗ္ဗာန်စေခြင်းနဲ့အဲတမီးတို့အသက်ဟာဒီတိုင်းတိုင်းပဲယက်တည်နေမှာပေါ့နော်။အခု40နှစ်နှစ်ကြီးနောက်နေကြ43နှစ်ကြီးမှာအဲနောက်9နှစ်ကြာလို့ရှိရင်40နှစ်နှစ်ကြီးမှာနောက်9နှစ်ကြာလို့ရှိရင်ဟောဒီလိုတက်တယ်တက်တယ်ပါဆိုတော့အိုးလိုက်သွားမှာပဲဟုတ်လားအဲအဲ့လိုဆိုတဲ့အခါကျတော့အဲအခုတိုင်းလည်းပဲဝဋ်ကျင်ကြီးကဖြစ်ပြီးနေတယ်လို့မအောင်မိပါနဲ့လို့ဘယ်လိုပြောရမှာပေါ့တော့အဲ့လိုဆိုတဲ့အခါကျတော့ငါတို့ဟာဘာကိုကင်ဆယ်ပြီးလာလားယက်တရားတရားကိုကြိုက်ဆွဲနေမှပဲလူဟာမရိုက်နေတဲ့ဖြစ်လိမ့်မယ်။တရားမကြိုက်ဆွဲပဲနဲ့ကိုယ့်ရဲ့စီးပွားပဲကြိုက်ဆွဲကြိုက်ဆွဲပညာပဲကြိုက်ဆွဲကြိုက်ဆွဲတန်ရောစီရင်လို့ဆိုရဲအတူလားနောက်ဝင်ပဲကြိုက်ဆွဲကြိုက်ဆွဲပေါ့။ညာ။နော်။ဘလို့လားတော့တို့ကလည်းတို့သိတယ်တို့ပဲပြောရမှာပေါ့နော်။အဲ့လိုမျိုးလို့ဖြစ်တဲ့ဆိုရဲတရားကြိုက်ဆွဲရင်ကတော့ဘယ်တော့မှမရိုက်ဘဲတော့တာဖြစ်လိမ့်မယ်။အဲ့လိုမျိုးလို့မရိုက်လဲအောင်တရားကိုကြိုက်ဆွဲနိုင်တဲ့ဖြစ်တော့ဒီလိုရတယ်ခုလိုညွန်ပြချက်ကလေးကိုတားသမျှကြိုးစားပြီးတော့ဒါပြောဆိုလိုက်ရအောင်လို့ပြောရမယ်เนาะဒါလေးပဲဝါသာနိုင်တယ်ဆိုရင်ဝါသာရဲ့အထိပ်ပါတယ်သုံးချိန်လောက်သာဓုအနုမောဒနာပြုပြီးတော့ဒီလိုချုပ်ကြရအောင်เนาะသာဓုဟုတ်ပါတော့ကဲနင်နာကြောင့်ခွဲသွားပြီညာဘာလို့ဒီလိုပါကြလဲ။ဆရာရဲ။အမေဖုန်းချလိုက်တော့မယ်နော်။ကျေးဇူးပါ။